nên người ta sẽ xin nhận nó và chắc là già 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 ông nên đó vì đôi đi không làm bài rồi cắt được rồi thì chẳng đi được ngay và ông tôi ra thì khẳng đó đó là cho ông đó tất cả đều tự do đàn ông nào sinh ra được cả cái này lâm nhập trên này số lượng chỉ là đi vì đôi đi không làm bài sinh ra chỉ là mấy anh em mình đến thì là vì đôi đi anh em mình sinh ra vì đôi đi anh em mình đồng thời thì vì đôi đi anh em mình đi kinh khó vì đôi nào vì đôi đi nam nga mega mega nhân đa đa na vi do di nam cha tri vara nhân đa đa na vi do di nam khon nhân đa đa na vi do di vi do di khon nam ba thi vi do di khon nam ba thì sẽ nai chi am thì ya phi de cho thoa phi lo chi lu mai ya u tu bo ja na le ja ya me e dam ma da a chi gan chit de da ti la vi do di ga sa ya nó đi đâu đi đâu đi bay mà cái gan với cái gan đi vô, sáng đi chim cái gan với cái gan đi vô sáng đi chim đi đâu đi đâu đi bay, ai bay mà bởi vì anh ông nhà vào đó đi là gì đi vào, bởi mà các đám ra đi là India nam ra đi là, à gì vào bởi đâu đi đi là cái gì ở đây đi là đi là gì đi là gì đi vào một là sáng khi nhà mà chết luôn, cái lũ đó các má bạn đưa vào công đi nên các đó đang ngã vào đi là khao khát sự kiện tụi nhà anh chị nhà chú có ăn được chay mà chỉ bị lo cái sinh tật luôn cái ba đi ra cô ba đi ra xe ba đi ra ra đi ra những sân này anh nhà cô là mình đồ hát chỉ chỉ nhỉ đã đi ra window đi chỉ bị cái gì mà gì cả sinh giới bị để mua bây giờ mà anh nhà sinh giới bị hello nhiều gì cả cô chỉ đi ra đi sinh giới bị rồi từ đầu con đi học xây đất đi sinh giới gì cái gì mà gì cả sinh giới yêu nên lâu nào cũng xây đất đi sinh giới gì cái sinh tật bị sẽ đào vị đồ đi phi u quý ạ, họ sẽ đào vị đồ đi phi mà nó đã, sẽ đào vị đồ đi rồi là u bá ra đam ma đi như đã qua, bá na đam ma phi lu có lẽ đam ma vẫn sẽ phá vỡ, đã biết rồi là, đến nay về nhiều năm như gì để kinh sinh bây giờ sẽ đào cái sinh giới riêng của chỗ là số lượng đôi chân, đã đam ma tha lâu sa bị lâu chạy, thì bài mà này đam tha lâu mà còn là u bá ra đam ma đi như bá na đam ma đi lu số đa để đôi chân, mấy rồi u bá ra đam ma đi lâu cả lúc đó mới xem là ăn thâu chơi à mà về mà đi bay mà, hay luôn nhiều bữa giờ là mà đi nhà mẹ, sau này nữa cũng là giờ là mà đi nhà mẹ rồi ta xây đào vị đầu đi chế bi, và xây đào vị đầu đi chế để bà già bà chế đồ, nhà vũ thân hàng gọi đi, rồi tâm mà đi bây giờ về bao về ta tâm mà đi đồ bây giờ về nhà vũ đàn bà già là đi rồi đi thế là đi, nhà chính à bây giờ về chết ra nhà nó tâm đi tâm mà đi cô bảo về ta bao nhiêu gia công nó tâm mà đi đó tâm mà đi xí để phục vụ đi giờ tháo vũ đan hậu đại ngàn xoa ba già na đi coi coi già già đi ấy mà giờ tháo vũ đan ba già na đi giờ tháo vũ đan nhà người nhà này nè nó phải làm rồi nào thế nó biên nhà cái ní xoa đó ở trong của chị lại mới xuống nhà đó tâm mà đi bắt ra thằng này biên nhà rồi cái biên nhà cô phi gì đấy ní xoa đó ở trong đó tâm mà đi bắt ra thằng này tâm mà đi ăn ní xoa đó trong này à cô đi lô xa về đi nè cô phía hồ ra đi nè người ta nói nhìn như thế cái cháu mà lô tâm mà đi chỉ biết thế đâu vì đâu đi chỉ biết rồi đó con thấy ạ đi để đã hậu đại mà xoa đi đấy giờ thà vô đại nhà cô ra đấy ra này đấy rồi vô rồi rồi lô hậu đại mà xoa đi để bà đi có đi ý đàn đốc gắn yết abu đàn bazana đi yên đốc gắn mù đi yết abu đàn bazana đi yên đốc gắn đi rô đi yết abu đàn bazana đi yên đốc gắn đi rô đa gắn mini vari vara đi yết abu đàn bazana đi để bari gô đi đạo đô đô gà gô lê đi đê đô gà phi giang mù đi yết đô gà đi đê đô gà cho ya ni yô đa đê đô gà đi đê đô gà cho ya ni yô đa đê đô gà yà yê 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 ai đó tâm ari si ba mà tâm ari si để tụi con đi học đi đà li đi đà li ba đi ngay nè ai đi đà li ba đấy mà lại đà thế nó bố si ba bố ba này đi mà bố si ba ở thế nó đi ra xa rồi đà li chăm mình ra thế học cái si đâu có đi đà li ba đấy mà đâu có đi đà này tụi mình đi học đi đà đi với ba đứa này chưa cả nè ai đó nhiều ra đi đà của lô trên này tụi con nhiều ra bên tây nam nhá riya desa ko le niyo ra desa ko myam maw pyu chin ne tu lo kaung ga srotha ni desa phit de mega desa a dai chin ida tamari pinya taikha 3 ya bo
Thế cả đông nhạc của chân lưu chính bà rêu tì làm nên ưu dạ bà rè mạ đô khá tế xa gô tì mê nà mạ nê đô khá bia chọn tùm rìa tế xa gô tì. Ê đô khá tế xa nê đô khá bia chọn tùm rìa tế xa gà vi bà tà nà kè xíu kè ai yô. Thế chào mô nô vi bà tà nà xíu chênh tù vi bà tà nà kè xíu kè ai yô chê tế tế xa nà bà gô tì à. Ê đô khá tế xa nà bà gô tì yê đô nà mạ dân nô tông gùm nhau chê tế gù xê đào vi tù rì vang gù ao nhìn nè tù rô gong tìa bà tà xên tè bìa xê đào vi tù rì vang gà nì bìa tê tì vi tù rì gù gù à. Ồ, đệ đi vị đồ đi vãng của giáo đoà vị rồi đấy cả mà ra bị đồ ấy mà đã yêu đi nhà đi vô đã ra bị đồ chiếu ra tiệm chiếu ra nhà nam mà được bảo vệ gì cả nhà mai em mà yêu đi nhà đi vô bắt đầu mà thà nhà mình xây để đi vô vài nhà này thêm bảo đi mình đi rồi đã đâu có thể nào đi à đã yêu đi nhà đi vô đi vì rồi đã đâu có thể nào đi đã để bảo vệ đi đã đâu có thể nào đi đã bảo vệ à đi ra cô đi ra, ai lo đâu cả đi ra cô đi vì chỗ đó là con đường vào con nào, đi ra lì ba cái gì, tụi mình ra đi ra cô tất nhiên đẹp rồi, đi ăn mà chứ, tôi ra giờ tụi mình ra đi ra cô bắt đầu này chưa gặp thì tụi mình ra đi ra cô đi rồi, tụi yêu đi nhà này cô chỉ để trong đây cô, nó tất nhiên đẹp rồi, đi ăn chỗ đó, ra cô đó, bây giờ nó bây giờ bây giờ nhà mai, nhà này nhà khó vì đó, trong cái chỗ đi ăn, chỗ đó ăn được, nhà bên trong chỗ đi ăn, trong chỗ đã có rất nhiều vị đồ đi con nhà bác lấy ví dụ chỉ là nó là nhà mình lấy cũng nhiều thì cái khẩu đơn là vị đồ đi thì vậy mà cái khẩu đơn là con nhà dùng mà đàn nhà đi cái này chú bảo mà đàn nhà đi cho nó luôn nhiều toàn này cái khẩu đơn là vị đồ đi chỉ học chú dạy à thì vậy mà ở đây cái đồ khác chỉ cho mình đi ăn thì sao không không gì thì vì rất nhiều thằng nào cũng lấy mình đi ăn thì sao khó đấy thằng nào này là có chuyện này အခုဇောကံအခုဇောကံတွေကိုလည်းသမှုရတ္တစာခေါ်တယ်။တနည်းအားဖြင့်ဒီမှာတော့အဲ့ဒီအကြောင်းတရားအလုံးပေါ့ဒုက္ခကိုဖြစ်စေတဲ့အနံကိုဖြစ်စေတဲ့အကြောင်းတရားအလုံးနောက်ပြိစ္ဆာဒုက္ခကိုဖြစ်စေတဲ့အကြောင်းဝင်နေ။အဲ့ဒါကိုအကြောင်းတရားလို့ဒါအကြောင်းတရားတွေကိုသိတဲ့ဉာဏ်အကြောင်းတရားတွေကိုသိရှိနိုင်တဲ့ဉာဏ်ပြိစ္ဆာပရိက္ခဉာဏ်ခေါ်တယ်။ဝိတ္တုဒီဘံကကင်္ခာဝုဒ္ဒနာဝိတ
မမူပရိဒသမုပ္ပါဒ်ကိုလည်းနားလည်ပြီဆိုတဲ့သူတော်ကောင်းမှာတဆင့်တည်းပြီးဝိပဿနာရဲ့အကျုပ်အာယုန်တွေကိုသိပြီးပြီဖြစ်တော့ဒုဝိပဿနာရဲ့အကျုပ်အံတရားတွေကိုလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုရမယ်အပိုင်းဒါကိုတော့မက္ကမက္ကဉာဏတဒနာဝိတ္တုတိပိုင်းလို့ပြောလို့ပေါ့။ဟောအဲ့မက္ကမက္ကဉာဏတဒနာဝိတ္တုတိပိုင်းကိုရောက်ပြီဆိုရင်တော့စပြီးတော့ဒါဝိပဿနာတွေကိုမိမိတို့ကရှင်းရှင်းဝင်ရောက်လာပြီဝိပဿနာတည်ကြမှာစအဲအဲ့မှာကြတော့ခုနမိမိတို့သိကြတဲ့ဒုက္ခသစ္စာအမိရတဲ့ယုတ်တရားနန္တရားသုတိယသစ္စာအမိရတဲ့အကြောင်းတရားအကျိုးတရားအဲ့ယုတ်တရားနန္တရားအကြောင်းတရားအကျိုးတရားတွေကိုတခါတည်းတစ်ခုစီပရမတ္ထဉာဏ်အမြင်ကိုစိုက်နေတဲ့အတွက်ကြောင့်ဒုပရမတ္ထတရားတွေကခဏမစဲတသက်သက်ချင်းပြီးတော့ပြည့်နေတာကိုကြည့်ပြီးတော့အနိစ္စအာဒီကဲခိုင်မနိဒရာအပြင်တည်တတ်မနေဘူးဖြစ်ပြီးတာနဲ့ပြည့်နေတယ်ကြည်ချင်းပြည့်ချင်းတန်ကျက်ပြည့်နှိမ့်ဆက်နေတာကိုကြည့်ပြီးတော့ဒုက္ခဟောဒီကဲခိုင်မနိဒရာအပြင်တည်တတ်မနေဘူးအစိုးမရအခြင်းကိုကြည့်ပြီးတော့အနတ္တဆိုဒါလက္ခဏာဤသုံးနဲ့တင်ပြီးတော့ဝိပဿနာရှုတဲ့အပိုင်းစပြီဒါဓမ္မတနာဉာဏ်မှဟောဓမ္မတနာဉာဏ်ကလေတဖြည်းဖြည်းဉာဏ်မှုဉာဏ်ကရင့်ကျက်လာလို့ရှင်ဒါဥရိယဗျာဉာဏ်အနုပိုင်းကြီးမယ်ပေါ့ဥရိယဗျာဉာဏ်အနုပိုင်းမှာအထုတ်လိုက်လို့သုံးနာဓမ္မတွေကိုအကြောင်းအချင်းအကျိုးအချင်းအကြောင်းတရားအချင်းသိမှုပြည့်မှုဒါတွေကိုစင်ញင်သုံးသပ်လို့ဥရိယဗျာဉာဏ်အနုပိုင်းကတော်တော်လေးဉာဏ်ရှင်ကအားကောင်းလာပြီဆိုလို့ရှင်ဒီမှာဝိပဿနာဉာဏ်ကြောင့်လေဒါကြုံရနိုင်တာပေါ့ဝိပဿနာဉာဏ်ကြောင့်လေကြုံရင်ဒီအရာတွေကိုတခါတည်းဆရာသမားနဲ့သင်ခဲ့ပြီးတခါတည်းဆက်ပြီးတော့တော်လွားလုံမြောက်သို့သာအထုတ်လိုက်ရင်အော်တစင်တက်ပြီးတော့အဲ့ဒီဝိပဿနာဉာဏ်ကုရိယပြဉာဏ်အနုပိုင်းကနေအရင်ပိုင်းကိုကူးတော့အရင်ပိုင်းကိုကူးခဲ့ရင်တော့ဒါကိုဟိုပရိပဒဉာဏတဒနာဝိတ္တုပိုင်းရောက်ပြီဘယ်လိုပေါ့အဒီဉာဏ်ဉာဏ်ပိုင်းတွေကတော့ကိုကအစင်ငါကတော့ဒီနေ့တော့ဟိသမထနာဉာဏ်ရှုမယ်အာနောက်တစ်နေ့တော့ဟိဥရိယပြဉာဏ်အနုရှုမယ်အာနောက်တစ်ချိန်တော့ဟိအရင်ရှုမယ်ဒါလိုတော့ရှုလို့မရစပြီသမထနာဉာဏ်ကနေရှုလိုက်လို့ဥရိယပြဉာဏ်အနုပိုင်းမှာရှုစဉ်အတိုင်းပေါ့ရှုခွက်အတိုင်းမိမိကရှုလိုက်လို့ရှိဒီယုံနဲ့ဓမ္မဆိုတဲ့ဒီဓာတ်သားတွေကိုပဲယုံနဲ့နှစ်ပါးနည်းနဲ့ရှုမလားခန္ဓာငါးပါးနည်းနဲ့ရှုမလားအာယတနာဇဏမနည်းနဲ့ရှုမလားဓာတ်ဆက်ချက်ပါးနည်းနဲ့ရှုမလားပရိစ္ဆသမုပ္ပါအင်္ဂါရတ္တဝင်နည်းနဲ့ရှုမလားဒီလိုပဲအရှုကံအာယုန်တွေကိုမှန်မှန်လက္ခဏာဤသုံးဏတင်သွားရတာပဲအနိစ္စကိုအာသာတဲ့ပုဂ္ဂိုလ်ကအနိစ္စဒုက္ခကိုအာသာတဲ့ပုဂ္ဂိုလ်ကဒုက္ခ
ကိုအာတာတဲ့ပုဂ္ဂိုလ်ကအနတ္တလက္ခဏာဒီလိုလက္ခဏာဤသုံးနာကိုတစ်လက်တိခေရတယ်။သို့သောလက္ခဏာတခုတည်းပဲတိုက်ဆိုင်ဟိုတဆိုင်မှာရှိနေရမယ်ဒီလိုတော့ပြောတာပေါ့။ဒါနောက်ပိုင်းဥပဒနာပိုင်းတွေကြီးရောက်တဲ့အခါလည်းဦးဇင်းတို့ထည့်ပြောသွားပါမယ်။အဲ့တော့အနိစ္စတခုတည်းရှိနေလို့လည်းနိဗ္ဗာန်ကိုမရောက်နိုင်ဘူး။ဒုက္ခတခုတည်းရှိနေလို့လည်းနိဗ္ဗာန်ကိုမရောက်နိုင်ဘူး။နတ္တ
ိတလက္ခဏာပို့ပြီးတော့အာဟိုအာဟိုပို့ပြီးတော့ရှုလို့ရတယ်ပေါ့ဒီဇိုင်းမမတ်နဲ့အချိန်များများရှုလို့ရတယ်သို့တော်လည်းဒုက္ခလက္ခဏာလုံးလုံးရှုလို့မရှုဘဲနေလို့မရဘူးအနတ္တလက္ခဏာလုံးလုံးမရှုဘဲနေလို့တော့မရဘူးနေသလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတို့ရဲ့အဘိဓမ္မာမူရတဲ့ဒုက္ခလက္ခဏာဒီသာလင်ဟောဒနာကမဏိမညာကုညာဆိုင်နိုင်တယ်တလို့စာပေမှာပြောတာဒါကြောင့်လက္ခဏာကြီးသုံးပါမယ်သုံးတန်ကဒါမှမမီတို့ကသင်ရမှာဖြစ်တယ်သို့တော်ကိုအာသန်နဲ့လက္ခဏာကိုဒါပို့ပြီးတော့အချိန်များများရှိလို့ရတယ်လို့ဒါလိုပြောတယ်အဲ့လိုရှုရင်းထဲမှာတပြေးပြေးညံစင်ကကြီးကျယ်လာရင်ဥဒိယပြညံအရင်မှရောက်မယ်ဘင်ကညံရောက်မယ်ဘရညံရောက်မယ်ဒါလိုညံစင်ကကူးလာဒီဘက်မှာမိမိကပြောချင်တာကကိုယ်ကပြောပြီးရှုလို့မရဘူးလို့ဒါလိုလေးပြောချင်တာကောင်းပြီအဲ့လိုရှုလိုက်လို့ဥဒိယပြညံအရင်မှကိုရောက်သွားတယ်သူတော်ကောင်းတယောက်စီဘင်ကညံဘရညံအာရိနဝညံမောဇိတုကမြညံညံပရိသင်္ဃာညံနေပိတာညံမောဇိတုကမြကမြတာညံပရိသင်္ဃာညံသင်္ဃာရုပ္ပကညံဆိုတဲ့ဒါလိုညံစင်နဲ့အစဉ်တိုင်းတက်သွားမှာအဒီနေ့အထိတော့ဒါပြိပဒာနိနာတတနာဝိသုတိကိုခေါ်ပြီးတော့အဲနုလောမဉဏ်တန်အောင်ရောက်ပြီးဈာထဲမှာကောတရဘူးဉဏ်ဘုဒ္ဓဇင်အနုကိုပြတ်ပြီးအရိယအနုကိုဒါရောက်မဲ့ဉဏ်ပေါ့အဲဉဏ်ကိုတော့ဦးဇင်တို့ကပြိပဒာဉဏ်တတနာဝိသုတိတွေကိုလည်းမထည့်သူကလွတ်သွားတာပေါ့သင်္ခါရတရားတွေကိုလည်းသူကအာယုံမပြုတော့သလိုဘုဘကနိဗ္ဗာန်ကိုလည်းအာယုံပြုတဲ့အတွက်ဒါဉဏ်တတနာဝိသုတိတွေမပါဘူးပေါ့သောဂိဉဏ်ဖြစ်တဲ့အတွက်ကဲထားအဲ့လိုပြီးတဲ့အခါကျတော့မှဉဏ်စဉ်ကတက်တော့အစင်တက်ပြီးတော့ဟိုမဉဏ်ပုံဉဏ်ပစ္စဝကဉဏ်စိုက်ပြီးဆိုရင်ဒါဉာဏတတနာဝိသုတိမိမိတို့လိုလားတောင့်တတဲ့အိဗံကိုမျက်မှောက်ပြုပြီးအဲ့လိုနီးနေတာဝိသုတိ9ပါးဉာဏ်ရှင်16ပါးတနည်းအားဖြင့်ပညာ3ပါးကိုအစဉ်တိုင်းကျင့်ရမှာဖြစ်တယ်အဲ့လိုပညာ3ပါးကိုအစဉ်တိုင်းကျင့်ရင်နောက်ဆုံးတော့ခုနဗာဟာနာပညာပိုင်းဗာဟာနာပညာပိုင်းရောက်ရင်တော့ကိရိတာတွေကိုပယ်ဖွာပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုအဲ့လိုမျိုးအစဉ်တိုင်းကျင့်ရမယ်လို့တို့တက္ကကြီးတွေတက္ကမကြီးတရားနာပရိသတ်အပေါင်းတို့ကောင်းနေအားလုံးကဒါကျင်တဲ့နှုံးသားထဲမှာတက္ကရဲနာမူနဲ့တို့ဆွေးမြဲစွာမှတ်ယူထားကြရမှာဖြစ်တယ်။ဒါကြောင့်မီအဲ့လိုဝိတုဒ္ဓိခုနမကိုကျင့်နိုင်မှာငါတို့ဒီငါတို့လူလာတောင်းတာတဲ့ဆင်းရဲဒုက္ခတွေအကုန်လုံးရနိဗ္ဗာန်ကိုရောက်မယ်လို့တို့သဘောကျပြီးတယ်။နာဒါကျင်တဲ့ဦးဇင်းတို့ကျင့်နေမှာမျိုးဆက်သွားကြရအောင်နော်။ဟောလဲစ။အဲ့တော့ဦးဇင်းတို့ဟောနေတာကဘယ်ဘက်ကိုရောက်နေတာလဲလို့မေးတော့စိတ်ဓာတ်ဝိတ္တိပိုင်းဘယ်ပိုင်းရဲ့တော့စိတ်ဓာတ်ဝိတ္တိပိုင်းရောက်နေပါပြီခင်ဗျာစိတ်ဓာတ်ဝိတ္တိပိုင်းမှာလည်းဦးဇင်းတို့စပြီးတော့ဥဒေပြီးဟောလာတာကတော့ဦးဇင်းတို့အာနာပါနနဲ့ပြီးတော့ဥဒေပြီးတော့ဟောလာတာဒီစိတ်ဓာတ်ဝိတ္တိဖြစ်တဲ့သမထကမ္မထံ၄၀ကိုအစဉ်တိုင်းဒီဦးဇင်းတို့ဟောကြားသွားဖို့ပေါ့အဲ့တော့ဒီစိတ်ဓာတ်ဝိတ္တိပိုင်းမှာကအာနာပါနကနေစဟောလာတာဒါအာနာပါနအောင်မြင်တဲ့ပုဂ္ဂိုလ်တစ်ယောက်ဒီဒါ၃၂ခုထားတာအဲ့တော့ငါတို့ဒါသာကိုယူလူနိုင်တဲ့ပုဂ္ဂိုလ်ကခုနအယုစုယုံစရာအဲ့ဒီကနေပြီးတော့အယောင်ကတိုင်းကိုစာကူလို့ရတယ်အဲ့ဒီကနေကတိုင်း10ပါးပေါ့နော်ကတိုင်း10ပါးခုအဲ့ကတိုင်း10ပါးကိုသမဘာအရှင်းပါပေါ့ယူနိုင်ပြီဆိုတဲ့သူတော်ကောင်းတယောက်ဒီအဲ့ဒီဘက်ကဦးဇင်းတို့သရုတ္တရကကမ္မထံကိုဆက်ပြီးတော့ယူရတယ်အဲ့တော့သရုတ္တရကကမ္မထံမှာပြီးခဲ့တဲ့ဘက်ကဦးဇင်းတို့ဗုဒ္ဓနုတ္တိရဲ့မေတ္တာကိုနည်းနည်းစခဲ့တာအဲ့တော့ဗုဒ္ဓနုတ္တိပိုင်းမှာတော့ဗုဒ္ဓနုတ္တိနဲ့တခါတည်းဆက်ဆက်ပြီးတော့ဓမ္မနုတ္တိဓမ္မနုတ္တိပိုင်းတွေကိုဦးဇင်းတို့ပြောခဲ့တာပေါ့တော့ပြီးခဲ့တဲ့ဘက်ကအဲ့ဒီခင်းခွေတဲ့တာဘာနေရာဒါအတွေ့ဘုရားရှင်ဟောခဲ့တယ်ပေါ့ဒေသနာလေးနဲ့ဦးဇင်းတို့စခဲ့တာအဲ့တော့ဒီညမှာဒီသုရတ္တခကမ္မထံမှာခုနဗုဒ္ဓနုတ္တိပြီးတော့မေတ္တာပေါ့မေတ္တာမှာဦးဇင်းတို့ဒါဗြဟ္မဝိဟာရ၄ပါးလဲဒီမှာအကျုံးဝင်အားလေးကိုဦးဇင်းတို့ဒါဘုရားဟောပါဠိနဲ့ပြန်ပြီးတော့စကြရအောင်ဒီနေ့ကောင်းမြတ်တဲ့ဦးဇင်းတို့ဘက်ကတော့နာနဲ့ခင်းပေါ့ဒါတို့ဘက်ကတော့ညာခင်းကောင်းမြတ်တဲ့ညာခင်းလေးဖြစ်အောင်ဒါညာဟောပါဠိလေးညာဦးဇင်းတို့စာကြရအောင်ဒောဘဗုဒ္ဓဘဗုဇ္ဇံတိသရာဂေါတမသာဝကာယေတံဒီဝါဇာရတောဇာနေဇံဗုနေဇံဗုဒ္ဓခတာတတိဒောဘဗုဒ္ဓဘဗုဇ္ဇံတိသရာဇာနေဇံဓမ္မခတာတတိသောဘဗုဒ္ဓဘဗုဇ္ဇံတိတရာဂေါတမသာဝကာယေတံဓိဝါဇာရတောဇာနေဇံတံဃကတာတတိသောဘဗုဒ္ဓဘဗုဇ္ဇံတိတရာဂေါတမသာဝကာ
Con đồ nô gia chiến chiến ba bố già ni nô gia uy ni gia ya li công y di đà chiến miêu công đà miêu công đà mi đô di di va già ni ga nai la ga la đô già ni ga nai la ga ni già ga ca đê tham a ga đà đà di di a đô y công cụ phạm văn đà đà ao mi ma ya chiến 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 đà di di a di chiến gia chi gò đà ma đà va ga gò đà ma nô va chiến nô mi a bi a y đà va đà đà va ga di gia công đà đê đô miêu công đà mi đô di Raga ga de doba bodan kong do noja jin jin babo jani noja yu nija ya li go yi. Yi dan jin yu gong dan yu gong the middle di di wa za ni ga nai la gong ra do za ni ga nai la gong. Ne zan mien ma bia dang a ga da da di nang a ro mong yi go yi go a gang man ta da ong bi ma ya sin yin yin da di di ya di ya si di ho di si yi. Gorama Dawaka Gorama Nueva Sino Mia Payai Tveta Dawaka Sijakuna Tetu Myukangta Myukangta Mito Di Daraka Kade Dova Bodhan Gondho Nuja Jinjin Babu Jani Nuja Yui Nijaya Ligong Yi Yita Nien Myukangta Myukangta Mito Di Diwaza Nika Nai Lakang Radoza Nika Nai Lakang Nisa amyem mabya kagada dade kaya gada dade gamadhangu vamya adojin tadi daya dhya jidi hodi phi. Is horama dhavaka gorama nueva sinomya vya itabeta dhavaka vijakona detu myukangda myukangda mito di dara kagade nubha bhogdan gongsa nuja jintin babosani nuja yu nijaya ligohi nuja jaya ligohi. Yidanji Myukong Da Myukong Da Mito Di Diwaza Nika Nai Lagaan Radoza Nika Nai Lagaan Ahinaya Manjinsa Jin Karuna Daya Nai Rado Mulyo Do Mano Seyasin Tinsha Chidi Hoti Pi Di Gautama Dawaka Gautama Nueva Sino Mya Bhaya Itabaka Dawaka Vijakono Dito Myukong Da Myukong Da Mito Di Raga ga de doba bodhan gong do noja jin jin babo zan di noja ya li go yi. Yida jin myo gong da myo gong da mi do di. Di waza ni ga nai la gong ra do za ni ga nai la gong. Bhava na ya. Mida bhava na ga madan bwa miya ato jin nai da do mu li o do mano zi zin jin ya ji di ho di ji yi. Gorama Dawaka Gorama Nueva Sino Mya Vya Itabaka Dawaka Dija Gondho Dito Myukangda Myukangda Mito Di Dito Mita Bhavana Bhamya Laya Sija Gondho Myukangda Myukangda Mito Di Dharaka Kade Ndoba Bodha Kaungdo Nuja Jinjin Babo Zandi Nuja Yuhi Nijaya Ligo Dati Sadhu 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 Bhapya. Hello, I know. Imam Boli, bigger than Bagan, Joget. Ado, do the all, come yet, no judging it, Nikama Vetipi, Nyakama Vetipi, come yet, no judging it. No Jan, I'm Muzara. Napayago no go, Bamyajin, Boda no the Digo, Ta, Bamyani, Tobogu, and no judging, found it, no judging, maybe it, Yavet. Tôi đủ về địa đồ cái công việc đi cô bán nhà xin nhìn không nên nuôi gia chứ đang ở đó đi cái công việc đi cô đã bán nhà xin nhìn đi đã không nên nuôi gia chứ à cái đó đi lúc đó mình đi được cái nào cô đâu nên nuôi gia đó
ဟိုးချုပ်ပါစဉ်ရင်သုတ်တန်နေလည်းပဲဒါကောင်းရတဲ့ညိုကြခြင်းပဲဟောနောက်တစ်ခါအဟိန္ဒာယလို့ခေါ်တဲ့ကုဏဘာဝနာတွေကိုပွားများအားထုတ်နေတဲ့ဒါကောင်းရတဲ့ညိုကြခြင်းဟောနောက်ဆုံးကဘာဝနာယဘာဝနာယရတ္တမနောဘာဝနာယဒီညမှာဘာဝနာကိုဘာကိုထူးထူးလုပ်လို့တော့လည်းတော့ဒါကလည်းများကမေတ္တာဘာဝနာတဲ့အဲ့တော့မေတ္တာဘာဝနာကိုပွားများအားထုတ်နေတဲ့သူတော်ကောင်းတယောက်အတွေ့လေးပဲသူတို့ကောင်းအတွေ
ကောင်းပြီအဲ့တော့ဒီနေရာမှာဦးဇင်းတို့မေတ္တာဘာဝနာပြီးခဲ့တဲ့ဘက်ကတော့၅၂၈မေတ္တာနဲ့ဒါဦးဇင်းတို့ဘယ်ပုံဘယ်ကံဗဏ္ဍိတအပြင်အထောက်အမယ်ဆိုတာလေးပြောခဲ့တာပေါ့အဲ့တော့ဒီနေရာမှာဘီးခဲ့တဲ့ဘက်ကနည်းနည်းလေးနဲ့ဟိုမေတ္တာအကြောင်းကို၅၂၈ခွေးလေးစုံသွားစီကျွန်တော်ခတ်သွက်လို့ပြီးသွားတာပေါ့နော်အဲ့တော့ဒီနေ့တော့ဦးဇင်းတို့အားသွားမယ်ဆိုအဲ့မေတ္တာအကြောင်
metta. Metta so yin ujin lo tama ho lu myo mya twet ba imada yin ni ya tama ta ko. A lo metta so yin a long ma na le. Ho deibe pyan yin naw ma ne ne na le ya ket twa. Pali dai ni tha yin metta so yin na ma le u la. Na le ba. Metta pu ja me hi a long ma na le. Da ba me khat tha ga aim ma metta ga ta ka li yo ni. Mẹ đang ngà bà này yếu đúng rồi đó, lúc ngày đó bà vợ mẹ đang nhảy lên cái này, à mẹ đang nhảy luôn, đủ bao nhiêu, bao nhiêu cái mẹ đang xin đi luôn, từ mà đâu nhảy luôn à, à đâu này, anh nói thế nào anh mà nên nên đi yếu thui nhở, yếu thui, à đại lý của anh nó gạo, cái này thì anh nói ra để cái gì để cái mà gì thì à luôn này, rồi cho mà mình biết được cái, cái lý nghề đi, yên đuôi nghề đi, cái biếng biếu đấy khám mà lấy về, cái này để giải lý này, cái từ lúc nào lấy luôn vậy, thế nào cả. နားလဲအောင်လွှဲအောင်ပြောတတ်ပြောပြနိုင်ပူပေါင်းတော့เนาะအဲ့တော့ဒီညမှာဦးဇင်းတို့မေတ္တာပေါ့မေတ္တာဟာဘာလို့မေတ္တာကိုမေတ္တာလို့ထားရင်တော့နားလဲနေတာဟုတ်တယ်ဒါပေမဲ့အတိတ်ပဲပြန်မှဆိုတဲ့အခါကျတော့ဒါနည်းနည်းကခက်သွားတော့အဲ့တော့မေတ္တာကိုဦးဇင်းတို့အတိတ်ပဲပြန်တဲ့အခါကျတော့ပမမစကလုံးကအများကြီးမရှိမေတ္တာကိုပြန်တဲ့အခါချက်ချင်းလို့ပဲပြန်ဘယ်လိုပြန်တော့ချက်ချင်းလို့ပဲပြန်ပါလေခင်
ဆိုတာရှိပါတယ်ခင်ဗျာပြိမာကိုလေဦးဇင်းတော့သာဘာသာမြန်တဲ့အခါမှာရှင်းချင်းလို့ပဲပြန်တာပေါ့အဲ့တော့ဗမာမာဒီနေရာမှာသကလုံးကယန္တိကွဲမသွားဘူးဗမာသကလုံးအရာရှင်းချင်းတရားကိုဆိုတဲ့ဘာသာပြန်ဆိုခြင်းဒီမေတ္တာလည်းအကျုံးဝင်တယ်ပြိမာလည်းအကျုံးဝင်အဲ့တော့မေတ္တာကိုလည်းရှင်းချင်းတို့ပြန်တယ်ပြိမာကိုလည်းရှင်းချင်းတို့ပြန်တယ်ဒါပေမဲ့ဘာထူးကြတော့လို့မေးရင်အဲ့ပြိမာကကိုရှင်းချင်းတို့ပြန်ခြင်းပြန်လိုက်တဲ့ဒီပြိမာဆိုတဲ့တရားကဟိုတာမင်ညတနည်းအားဖြင့်အရာကြီးပေါ့နော်အရာကြီးတယ်။ဟောနောက်တကမေတ္တာကိုဘာသာပြန်တဲ့ချစ်ချင်းဆိုတာကတော့ဒါအထူးပြုပြီးတော့ဘာသာပြန်ထားတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်သူကအရာချင်းတယ်။အဲ့တော့ဘာကြောင့်အရာချင်းတယ်လို့ပြောရဲဆိုဦးဇင်းတို့ပေမကိုခွဲတဲ့အခါမှာပေမက3မျိုးရှိဘယ်နှမျိုးရှိတော့3မျိုးရှိပါတယ်ခင်ဗျာ။ချစ်ချင်းပဲအဲ့ချစ်ချင်းက3မျိုးရှိတယ်။အဲ3မျိုးကခုနတဏ္ဍာပေမတဏ္ဍာနဲ့ချစ်ချင်းတဏ္ဍာပေမတဏ္ဍာနဲ့ချစ်ချင်းဩနံပါတ်1ဂေဟတိတပေမဂေဟတိတဆိုတော့ဂေဟဆိုတာအိမ်ပဲအဲ့တော့အိမ်ကိုမိတွဲပြီးဖြစ်တယ်ဆိုတော့ပြောချင်းကတော့ဟိုသမီးဘနဲ့သားသမီးညီအူမောင်နှမပေါ့အဲဒီလိုချစ်ချင်းမျိုးကိုဒါဂေဟတိတပေမလို့ခေါ်နောက်တစ်ခုကမေတ္တာပေမဗါလဲတော့မေတ္တာပေမပါဗျာမေတ္တာနဲ့ချစ်တာအဲ့လိုချစ်ချင်း3မျိုးအဲ့တော့ဆိုလိုရင်းကမေတ္တာကိုချစ်ခြင်းလို့ဘာသာပြန်တယ်ပေမကိုချစ်ခြင်းလို့ဘာသာပြန်တာအဲ့ဘာသာပြန်တဲ့နှစ်ခုပုံမဟုတ်ဘူးလို့ကိုယ်ကပြသသိဖို့လိုတယ်အဲ့တော့ပေမကိုချစ်ခြင်းလို့ဘာသာပြန်ပြီးပေမဒီအမတန်အရာကြီးတယ်ခုနဟိုဇနီးမယားအိန္ဒုတထဇနီးမယားတဦးပေါ်တဦးအမျိုးသားနဲ့အမျိုးသမီးချစ်တဲ့ဟာကဒါတဏှာပေမတဏှာရာကနဲ့ချစ်တာနော်တဏှာရာကနဲ့ချစ်တယ်ရာကဆိုတော့သူကလောဘတော့လောဘပဲသို့သောဒီနေရာမှာရာကဆိုတာဒီဦးဇင်းတို့လောဘမှာပို့ပြီးတော့ဟိုအားကောင်းနေတာရာဂဘက်ကိုရောက်သွားတယ်။ရာဂတက်မဲ့တက်မဲ့ခြင်းနဲ့ချစ်တာ။အားကိုဒါတဏ္ဍာပေမတဏ္ဍာနဲ့ချစ်။ဟောပြီးတဲ့အခါကျတော့ခုနဂေယတိတပေမလည်းချစ်တာပဲ။ဒီဂေယတိနပေမကျတော့ခုနတဏ္ဍာလို့တော့သူကဟိုအားကောင်းမောင်းတဏ္ဍာမဟုတ်ဘူး။သို့တော်သူကလည်းလောဘနဲ့ချစ်တာ။ဥမာဆိုကြပါဦးမိဘနဲ့သားသမီးချစ်တယ်။ကိုသားသမီးကိုမျက်စိအောက်ကအကြောင်းမခံဘူး။
ကိုယ်သားသမီးပေါ်မှာပူချင်တာဒါလည်းလောဘအဲ့တော့ဒီနေရာမှာတဏှာပေမတဏှာနဲ့ချစ်တဏှာနဲ့ချစ်ခြင်းခေယတိတပေမဟိုညီသားစုပေါ့ချစ်ခြင်းဆိုတဲ့ဒီချစ်ခြင်းတွေအားလုံးကတော့ဒါဟိုအကုသိုလ်တရားတွေတိတိကျကျပြောကြတယ်ဆိုကြပါစို့ခေယတိတဏှာပေမနဲ့တတ္တဝါတူတယောက်ကတဏှာပေမသိပ်ပြီးတော့အားကောင်းတယ်အဲ့တဏှာပေမအားကောင်းလို့အဲ့တဏှာပေမနဲ့ဘဝတစ်ခုကိုအဆုံးသတ်မယ်ဆိုကြစို့ခုနဟိုဇနီးမယားပေါ့အမျိုးသားနဲ့အမျိုးသမီးချစ်တဲ့ချစ်ချင်းပေါ့အဲ့ချစ်ချင်းတွေကသိပ်ပြီးအားကောင်းလို့အဲ့စိတ်အစင်နဲ့ဘဝတစ်ခုကိုအဆုံးသတ်မယ်ဆိုတေချာတဲ့ဒါဦးဇင်းတို့ဒုက္ခတိဘုံဘဝဘာဖြစ်လို့လဲအကုသိုလ်ဆောသွားလို့အထို့တူပဲခုနခေယတိတပေမခုနမိသားစုပေါ့မိဘနဲ့သားသမီးအညီအကိုမောင်နှမပေါ့ဒါတဝူပေါ့တဝူတန်ရောစဉ်ရှိရင်ချစ်ကြတယ်အဲ့ချစ်တဲ့အချစ်အဲ့အချစ်ကလည်းပဲဒီကကြီးရေမေးဒါဒီနေရာလေးတွေမှာတော့တာဝန်ကယူသွားဖို့တော့လိုတယ်တာဝန်ကယူသွားဖို့လိုတယ်ဆိုတော့ကဦးဇင်းတို့တို့ဒီကကြီးရေဒီမကြီးအတ္တဓာအပြင်ကျင်ဒီဘက်မှာလောလောဆယ်ဦးဇင်းတိတဲ့ဒီကကြီးရေဒီမကြီးအများစုကြီးဒါဒုတိယအရွယ်တွေကိုရောက်နေတာပဲဘယ်ကိုရောက်နေတော့ဒုတိယအရွယ်ရောက်နေပါပြီခင်ဗျာကျိုးကျိုးတတိယအရွယ်တွေရောက်တဲ့ဒီကကြီးရေဒီမကြီးလည်းရှင်းရှင်းမှာပေါ့ကဲဒါအဲ့တော့အဲ့ဒုတိယအရွယ်တတိယအရွယ်ရောက်နေတာဦးဇင်းတို့ဟိုတက်တန်းအားဖြင့်ပြောကြမယ်ဆိုရင်တော့ဒါဟိုဘဝနေဝင်ခြင်းကအင်မတန်ကြီးနေနော်ဘဝနေဝင်ခြင်းအင်မတန်ကြီးအဲ့တော့ဘဝတစ်ခုအဆုံးသတ်ကြရတော့မယ်အဲ့တို့တော့ဒါကတက်တန်းအားဖြင့်ပြောတာပေါ့တကယ်တမ်းပြောကြရင်တော့ဦးဇင်းတို့အားလုံးကဒါဟိုအသက်ဆိုတာဘာမှတည်မြဲတာမဟုတ်ဘူးအခုအချိန်ပိုင်းအတွင်းမှာလည်းဒါအားလုံးကတည်နိုင်ကြတာကောင်းပြီအဲ့တော့နေဝင်ခြင်းနီးနေကြတဲ့အခါမှာဘာဖြစ်တော့ဆိုတော့အဲ့ဘဝတစ်ခုအဆုံးသတ်တော့မယ်ဆိုရင်ခုနဟိုတက်တက်ပြောတော့တည်ကြမယ်ပေါ့မတည်ခင်လေးမှာဒါဇောတစ်ခုဖြစ်တယ်အဲ့ဇောကဟိုဒါမရဏတဏ္ဍာဇောလို့ခေါ်တယ်တေဂာနီးမှာဖြစ်တဲ့စိတ်အစဉ်ပေါ့အဲ့ဇောကကုစုဖြစ်ရင်ဦးဇင်းတို့ကောင်းရဖို့ဒုက္ခတိဘုံဘဝရောက်မယ်အကယ်၍အကုစုဖြစ်ခဲ့ရင်ဒါမကောင်းတဲ့ဘုံဘဝရောက်မယ်ပေါ့ဒါကတော့ဟိုထင်ရှားတယ်ကောင်းပြီအဲ့တော့အကယ်၍မြတ်မိမိတို့ကခုနဒကာကြီးရဲ့ဒကာမိုက်တင်နဲ့မိမိတို့ရဲ့သားသမီးဘုံမှာဟိုဆွဲတဲ့စိတ်ပေါ့ချစ်တယ်ဆိုတဲ့စိတ်သားသမီးအာယုံအစတည်းအပြင်မှာသားသမီးအာယုံဇေမျိုးမိတ်တင်ကကိုချစ်ခင်ရတဲ့ပုံကိုယ်လေးအဲ့ဒီပုံမှာသွားပြီးတော့ဆွဲလို့မေတ္တာဆိုတဲ့မေတ္တာပေမဟုတ်ပဲနဲ့ပေါ့အဲ့ဂေယတိတပေမဂေယတိတပေမလေးနဲ့သွားပြီးတော့ဆွဲလိုက်လို့ငါသားပဲငါသမီးပဲငါဟိုတရိယာလာချစ်တာဘာဖြစ်လဲလို့သွားတော့မထင်းနဲ့တော့အဲ့အချက်ကနေရာဝင်းယူသွားရင်အဲ့ဒီဂေယတိတပေမကမိမိတို့ရဲ့ဒီကနေ့အချိန်ကိုနေရာဝင်းယူသွားရင်မိမိတို့ရဲ့ခတိကဘယ်လိုသွားကြမှာမကောင်းတဲ့ဘဝနော်ဘယ်လိုတဲ့တော့မကောင်းတဲ့ဘုံရောက်သွားနိုင်ပါလေခအဲ့ဘုံကဘယ်လေးဘုံတဘုံဘုံသွားကြရမှာပဲအဲ့ဒါကိုတော့ဒါသတိထားရမယ်ဒါကြောင့်လို့ငါသားငါချစ်တာငါသမီးငါချစ်တာငါမိသားစုငါချစ်တာဘာဖြစ်လဲလို့တော့ဒါလိုမလုပ်ရဘူးနော်အဲ့ဒါချစ်တော့ချစ်တာပဲဒါပေမဲ့ဒီကနေ့အချိန်နေရာယူရင်တော့မကောင်းဘူးဟုတ်ပလားကထအဲ့ဒါဒါကပြောချင်တာကအဲ့တော့ချစ်ချင်းမှာဘာသာပြန်တဲ့မြန်မာရဲ့ချစ်ချင်းမှာ၃မျိုးရှိတယ်လို့ဒါလိုဖော်ပြသိရမယ်တဏ္ဍာပေမနဲ့ချစ်တဲ့အမျိုးသားနဲ့အမျိုးသမီးဇနီးမယားဒိန်သူတ္ထဘောချစ်ချင်းဒါကတဏ္ဍာပေမအော်သူနဲ့တစ်ရှင်နည်းနည်းလေးယော့သွားပြီမယ်ဒါဂေယတိတပေမသူလည်းအကုသိုလ်ပဲလောဘနဲ့ချစ်တဲ့အချက်ဒီကတဏ္ဍာနဲ့ချစ်တဲ့တဏ္ဍာပေမကတဏ္ဍာနဲ့ချစ်တဲ့တဏ္ဍာရာဂနဲ့ချစ်တဲ့ဂေယတိတပေမကလောဘနဲ့ချစ်တဲ့ချစ်တော့ချစ်တာပဲဒါပေမဲ့ဒါတွေကအကုန်လုံးကအကုဟောနောက်တစ်ခုပေါ့ဒီချစ်ချင်းမှာမှာကနမေတ္တာပေမဟောမေတ္တာပေမကြာသူကသိပြီးတော့ဖြူးစင်းသွားတယ်ဖြူးစင်းသွားရဲ့ဆိုတာဒီမေတ္တာပေမမှာကြာတော့သူကတဏ္ဍာဆိုတဲ့အစီလောဘဆိုတဲ့ဟိုလိုချင်မှုတွေမပါဘူးမပါဘူးအင်မတန်ဖြူးစင်းဘာကြောင့်ပြုစင်တယ်ကဆိုကြပါစို့ဒကာကြီးတို့ဦးဇင်းတို့တတ္တဝါတွေကိုမေတ္တာပို့ပြီးမေတ္တာပို့တဲ့အခါမှာမေတ္တာရဲ့သဘောကဟိတာကာရဘုဒ္ဓိလက္ခဏာမေတ္တာဟိတာကာရဘုဒ္ဓိလက္ခဏာအကျိုးစီးပွားကိုလိုလားတာကိုကဆိုကြပါစို့ဟိုမေတ္တာပို့ပြီးပေါ့မေတ္တာပို့လိုက်တဲ့အခါကျတော့တတ္တဝါတူတယောက်ကိုအာရုံပြုလိုက်တယ်ဆိုကြစို့အမဆိုကြပါစို့ဒကာကြီးတွေဆိုကူတာမိမိတို့ကိုဆိုင်ရာပေါ့ဒါအနောက်နိုင်ငံတွေကနေဗမာပြည်မှာရှိတဲ့ကိုကမိဘအတူပေါ့မျိုးသားတွေကလည်းကိုယ်ကဖာခင်လို့သူမျိုးသမီးတွေကလည်းကိုယ်ကမိခင်လို့သူတူကိုရည်စူးပြီးတော့ပေါ့အော်ဒီတာအနေနဲ့အပုဂ္ဂိုလ်ပေါ့တူတယောက်အနေနဲ့မေတ္တာပို့ပြီးဆိုကြတယ်မေတ္တာပို့တဲ့အခါမှာအဲ့ဒီပုဂ္ဂိုလ်နဲ့ကိုကညီကကနေရပါလို့ကြီးဆိုတဲ့စိတ်မရှိဘူးသူနဲ့ဝေးဝေးကြီးမှနေနေရလို့လည်းပဲကိုယ်မှစိတ်မစင်ရဘူးသို့တော့သူချမ်းသာပါစီဆိုတဲ့စိတ်အစဉ်ကတော့ကိုယ်မှဖြစ်တယ်ဟုတ်ခုနဂေယတိတပေမတဏပေမကြာအဲ့လိုမဟုတ်ဘူးအခုဆိုကြပါစို့အမျိုးသားနဲ့အမျိုးသမီးချစ်တဲ့အချစ်ပေါ့တဏ္ဍာပေမသည်သူနဲ့ဝေးသူနဲ့နီးနေခြင်းသူနဲ့ဝေးနေရရင်စိတ်ချမ်းသာသလားစိတ်မချမ်းသာပါဘူးခင်ဗျာ
ဟုတ်မလားအဲ့တော့ဒီတဏှာပင်မတဲ့သဘောကသူကချစ်တော့ချစ်တယ်ဒီချစ်မှာသူကခုနကတဏှာဆိုတဲ့အစေးပါလာတဲ့အခါကျတော့သူကဝေးမနေခြင်းသူတို့ပဲခရတိတပင်မလည်းပဲလောဘဆိုတဲ့ဒီအစေးပါလာတဲ့အခါကျတော့ကိုသားကိုသမီးကိုမျက်စီစီကိုနားမှာနေနေခြင်းတာပဲတိတ်ဝဝေးကောက်ကွာကြီးကိုဒါမနေခြင်းဘာဖြစ်လို့မနေခြင်းတော့ဦးဇင်းတို့ဇာတ်ထဲမှာလည်းရှိတယ်ဒုက္ခသစ္စာတကကြီးရဲ့ဒီမှာရေးမက်ဆေ့
မြကြီးမိတော့ကိုဆင်းရဲတာပဲအဲ့တော့ကိုချစ်တဲ့ပုဂ္ဂိုလ်ကိုကနတဏဘိမနဲ့ချစ်မလားကေအတိဒဘိမနဲ့ချစ်မလားအဲ့အချင်းနဲ့ချစ်တာရင်အဲ့ချစ်တဲ့ပုဂ္ဂိုလ်နဲ့ကိုယ်ကွင်းနေရရင်ကိုပဲဒါဒုက္ခအဲ့ဒီနေရာမှာမေတ္တာကြအဲ့လိုမဟုတ်ဘူးတခါတည်းကကနမေတ္တာလှမ်းပူတယ်ပေါ့အဲ့ကိုနဲ့ဘလောက်ပဲဝေးကွာဝေးကွာနေအဲ့ပုဂ္ဂိုလ်ကကနအကျိုးစီးပွားပေါ့ကနဟိုဘေးရန်ကင်းပါစေစိတ်ကျဉ်ရကင်းပါစေတခုခုမေတ္တာပို့ကိုနေလို့ရှိရင်အဲ့ဘေးရန်ကင်းနေကြီးသူ့ကိုဘေးရန်ကင်းပါစေလို့ကိုယ်စိတ်ကရောက်နေလို့သူ့ဘေးရန်ကင်းနေစိတ်ထဲမှာကျဉ်နေတာပြောနေတာပီတိကျဉ်နေတာပဲဝမ်းမြောက်နေတာလေဟောအဲ့ဒါကသူကကုစုတက်တယ်သူ့မှာသူနဲ့ငါမနီးရလို့ဟဲ့ဆိုတဲ့ဆိုရင်ပူဆွေးခြင်းပါမလားမပါပါဘူးပြအဲ့သူစိတ်ချမ်းသာနေရင်အဲ့သူကိုချမ်းသာနေရင်သူ့ဘေးရန်ကင်းနေရင်ကို့မှာပီတိကိုဖြစ်နေတာဟောဒါကတကြောင့်မလို့ပြုစင်တယ်မေတ္တာကဒါမေတ္တာပေးမှာမေတ္တာနဲ့ချစ်တဲ့အခြေကပြုစင်တယ်အဲဒါမျိုးဥစဉ်တို့ဗမာကတော့ဒါလေးကိုနည်းနည်းရောသုံးတာပေါ့နော်ဥမာဒုန်းနဲ့တူကနာယောက်ျားနဲ့အမျိုးသမီးနဲ့အမျိုးသားမေတ္တာများတယ်ဆိုဒီလိုသုံးတဲ့အပိုင်းလေးဒီလိုဒါနည်းနည်းရောတာပေါ့ထည့်ထားပါအဲ့တော့ဒီကြောင့်မလို့ဒါမေတ္တာကိုဥစဉ်တို့ဒီလိုကိုယ်ကိုယ်ပြပြနားလည်ရအဲ့တော့မေတ္တာဒီဒါအဘိဓမ္မာသဘောတရားအရာလဲဒါပရမတ္ထပေါ့တနည်းအားဖြင့်ပရမတ္ထသဘောတရားအရာလဲဒါအထင်ရှားရှိတဲ့တရားပဲအဲ့တော့မေတ္တာဒီထင်ရှားရှိသလားလို့မေးမေတ္တာဒီထင်ရှားရှိသလားလို့မေးတဲ့အခါကျတော့ဦးဇင်းတို့ဂាយရိတ္တဂမ ాయి တွေကိုပရမတ္ထတရား၄ပါးရှိတယ်စိတ်စိတ္တိယုတ်နိဗ္ဗာန်ပေါ့အဲ့တော့မေတ္တာဆိုတာဒီနန္တရားဖြစ်တဲ့အတွက်ယုံတဲ့နိဗ္ဗာန်ခဏထားခဲ့ပေါ့အဲ့တော့စိတ်နဲ့စိတ္တိထဲမှာစိတ်ထဲမှာမေတ္တာပါသလားစိတ္တိထဲမှာမေတ္တာပါသလားပေါ့ဆိုတဲ့အခါကျတော့ဟိုစေတသိက်ထဲကိုကြည့်ပေါ့စေတသိက်ထဲကိုကြည့်တဲ့အခါကျတော့မေတ္တာဆိုတဲ့စကားလုံးတော့ရှားလို့မတွေ့သူ့တော့ဘာတွေ့တော့ဆိုတော့အာဒေါသဆိုတာတွေ့ဘာတွေ့တော့အဒေါ်ဒါရှိပါတယ်ဗျာစေတသိက်25လုံးနဲ့မှာဒါအာဒေါသဆိုတဲ့စေတသိက်တစ်လုံးတွေ့အဲ့အာဒေါသဆိုတဲ့စေတသိက်ဒီဟိုတက်တဲ့ဘာသာကျန်တော့အမျက်မထွက်ခြင်းပေါ့နော်အမျက်မထွက်ခြင်းစိတ်မဆိုးခြင်းပေါ့အဲဒါကိုအာဒေါသလို့ခေါ်တယ်ဒီအာဒေါသစေတသိက်ကဟိုသောဗနတာရဏစေတသိက်ဖြစ်တဲ့အတွက်ကြောင့်သောဗနစိတ်ဒီပေါ့လေဖြစ်တိုင်းဘယ်စိတ်ပဲဖြစ်ဖြစ်ဇန်စိတ်ဖြစ်လည်းဖြစ်အခုလိုကုသိုလ်တရားနာတဲ့ကုသိုလ်စိတ်ဖြစ်အဲ့လိုသောဗနစိတ်တွေဖြစ်တိုင်းဖြစ်တိုင်းဒါနပြုတဲ့စိတ်ဒါနပြုတဲ့အခါဖြစ်တဲ့စိတ်သီလသောတည်တဲ့အခါဖြစ်တဲ့စိတ်အဲ့လိုကုသိုလ်စိတ်တွေဖြစ်တိုင်းဖြစ်တိုင်းဒီအာရောဒစိတ်ကပါဒါပေမဲ့အာရောဒကစောစောကပြောသူအရာကြီးအာရောဒဒီဒီသောဗနစိတ်တွေဖြစ်တိုင်းဖြစ်တိုင်းမှာအာရောဒစိတ်တွေပါတယ်ဒါပေမဲ့အဲ့အာရောဒဖြစ်တိုင်းမေတ္တာတော့မပါနိုင်ဘူးမေတ္တာတော့မပါနိုင်ဘူးဒါပေမဲ့မေတ္တာပါပြီးမေတ္တာရှိပြီးဆိုလို့ရှိရင်ဒါအာရောဒကအကျဉ်းကြီးပါအဲ့တော့ဒီနေရာမှာပေါ့အာဒေါသဆိုတဲ့စိတ်တည်းကခုနအာယုံတွေအများကြီးကိုအာယုံပြုနိုင်တယ်ဘာလို့လဲဆိုတော့နန္တရားတွေဒီအာယုံပြုတယ်စိတ်ကြီးအစိတ်ကြီးလဲအာယုံတစ်ခုရှိမှဖြစ်နိုင်လို့စိတ်တည်းကြီးလဲအာယုံတစ်ခုရှိမှဖြစ်နိုင်တယ်ပေါ့အဲ့တော့ဆိုကြပါစို့အာဒေါသစိတ်တည်းကခုနမေတ္တာဆိုတဲ့အပိုင်းမှာပေါ့လေအာဒေါသစိတ်တည်းကြီးအာယုံတွေအများကြီးကိုပြုနိုင်တယ်ဒါပေမဲ့မေတ္တာဟောမေတ္တာနဲ့ကြားလဲကြားပေါ့သူကမဟုတ်ဘူးမင်းတန်လဲကြားလဲကြားတော့သူကတတ္တဝါပညာကိုပဲအာရုံပြုနေတယ်သူကပေါင်းကျင်းသွားတယ်အရာကျင်းသွားတယ်မင်းတန်ဒီတတ္တဝါပညာကိုပဲအာရုံပြုတယ်အာဒေါသဒီအာယုံနဲ့အများကြီးကိုအာရုံပြုနေတယ်ဥပမာဆိုကြပါစို့ဇံဝင်သားနေတဲ့ကိုယ်ကိုတယောက်ကဆိုကြပါစို့အာနာပါနကိုရှုလို့အာနာပါနပရိဘာဂနိမိတ်ကိုရှုလို့ပထမဇန်ဖြစ်နေအဲ့ထဲမှာအာဒေါသရှိတာအဲ့ခိုင်မှာဖြစ်တဲ့အာဒေါသဒီဒီဘယ်ကိုအာရုံပြုတုံးလို့ဆိုတော့အာနာပါနပရိဘာဂနိမိတ်ကိုအာရုံပြုနေမှာပဲတတ္တဝါပညာကိုအာရုံမပြုဘူးဒါပေမဲ့အာဒေါသရှိဥမာဆိုရမလို့တခါကြီးကဒါနပြုနေတဲ့အခါဒါနပြုနေတဲ့အခါမှာအာယုံကဥမာလူပဲဝတ္ထုကိုလည်းအာယုံပြုရင်ပြုမိမယ်အလူခံပုဂ္ဂိုလ်ကိုလည်းအာယုံပြုရင်ပြုမိမယ်ပေါ့ဘလို့ပဲပြုပြုပေါ့ဆိုကြပါစို့ပြုနေတဲ့အခါမှာအဲ့မှာဒီအာဒေါသစိတ်တိတ်ပါနေဒါနပြုတဲ့အခါအဲ့အာဒေါသစိတ်တိတ်ကကလူပဲဝတ္ထုကိုလည်းအာယုံရောက်ချင်းရောက်နေမှာပဲအလူခံပုဂ္ဂိုလ်အလူပေးတဲ့ပုဂ္ဂိုလ်အဒါမှမဟုတ်ဝတ္ထုလူတဲ့အခါမှာဟိုစီမံနေရတဲ့ဒီဟိုအပြင်အစင်ပေါ့လေလူတန်းပေါ်ရတယ်ဒါတွေကိုလည်းပဲအာယုံရောက်ချင်ရောက်နေမှာပဲဒါပေမဲ့အာဒေါသတော့အာဒေါသဟောမေတ္တာကြအဲ့လိုမဟုတ်မေတ္တာဒီတတ္တဝါပညာကိုပဲအာယုံပြုတယ်တတ္တဝါပညာကတပါအခြားအခြားကိုအာယုံမပြုဘူးဟောဒီလိုကွာသွား
Now then Buddha no three body, so jazz. Buddha no three boy, Ubazara the Mari, Suroda, Kamawasra Kuzuri Chidebo. Kamawasra Kuzuriga, Buddha no three good time, my born in the Rogan the elderly, Adoda City Parabe. Tell me, eh, Adoda City Meda, Mahogu. Abeludo, the Buddha no three go, Bamiaga, my chibo, Nide, the Adoda Citiga, Bego, I don't need that only, Miro. ပြန်ကုန်အောင်ပြုတာဘာကိုအောင်ပြုလားတရားကုန်ကိုအာယုံပြုပါတယ်ဗျာအာယုံပြုမယ်စာစာချင်းသူတော်ကောင်းတွေမှာဘုရားကုန်ကိုလည်းအောင်ပြုနိုင်တယ်လို့ဗုဒ္ဓရဲ့မိမိခုနအာယုံယူတာတဲ့ဗုဒ္ဓရဲ့ယုတ်ဘွားတော်ဇေဒီတော်စင်တူတော်တကုတ်အောင်ပြုနေမှာအဲ့ဒါလေအာတော်တာတို့တော်သူဒီမေတ္တာမဟုတ်ဘူးဟောမေတ္တာကြတော့ဗာလေတတဝပညာကိုပဲအောင်ပြုတယ်သူက ကိုယ်စကြောက်လို့ရှိရှိတဲ့မြတ်တတ္တဝါတွေတက္ကဝါလုံးမှာရှိတဲ့မြတ်တတ္တဝါတွေဘေးရန်ကင်းကြပါစေဆိုအဲ့ရှိရှိတဲ့မြတ်တတ္တဝါတွေကိုဉာဏ်မီသလောက်အာရုံပြုနေတာပဲအကိုဉာဏ်မီသလောက်အာရုံပြုအဲ့တတ္တဝါပညာကိုအာရုံပြုပြီးတော့ဒါရှင်းနေတယ်ကုစုစိတ်အစင်မှာရှင်တဲ့အာဒေါသဒါမေတ္တာထိုက်ပါတယ်မေတ္တာကြီးပေါ့ဒါလိုဦးဇင်းတို့ကအကောပဲပြပြလေးနားလေပါမယ်ကောင်းမီဒါကမေတ္တာရဲ့သ
ောင်းတဲ့နှုတ်ကြခြင်းစောစောကပြောသလိုပေါ့ဒုက္ခဗုဒ္ဓဘာဘောဇံတိမေတ္တာဘာဝနာပေါင်းများနေတဲ့ပုဂ္ဂိုလ်တစ်ယောက်ကနှုတ်ကြတဲ့အခါမှာကောင်းမြတ်တဲ့နှုတ်ကြခြင်းနဲ့နှုတ်ကြရစိတ်တလန့်ကြောကြောလန့်လန့်ဘယ်လိုမျိုးလဲမနှုတ်ကြရဘူးအဲ့တော့အဲ့တော့ဈာန်သာနှုတ်တော်ဒုက္ခမျက်လအိမ်မက်အော်ကောင်းမြတ်တဲ့အိမ်မက်ဒီမြင်မက်ရတယ်ပေါ့မကောင်းတဲ့အိမ်မက်ဒီမမြင်မက်ရဘူးအတူတူအိမ်မက်မက်တာကောင်းတယ်လို့တလူတော့ပြောတာမဟုတ်ဘူးဒါဦးဇင်းတို့တခါလေးရှိတယ်ဟိုဟိုဒါလေးနဲ့ဟိုကြုံလို့ပေါ့လေပြောကြအောင်ဒါအိတ်လို့ရှိရင်တခါလေးတယောက်နဲ့တယောက်အိတ်တော့မယ်ဆိုရင်အိမ်မက်လှလှလေးတွေမက်ပါစီလို့မပြောဘူးလေပြောပါတယ်ခင်ဗျာအဲ့ဒါတခါကြီးတကမကြီးကောင်းလားမကောင်းဘူးလားအဲ့တော့ဟိုကောင်းကောင်းလေးအိပ်ဆက်ခြင်းနဲ့ကောင်းကောင်းလေးအိပ်ဆက်စီခြင်းနဲ့ပေါ့တူနဲ့တူနှုတ်ဆက်တဲ့အခါမှာအေးမင်းကောင်းကောင်းဟိုအိပ်ဆက်နိုင်ပါစီပြီးတော့အိမ်မက်လာလာလေးလည်းမက်ပါစီဆိုတော့ဒီကားလေးမှာဦးဇင်းတို့စကားကဟိုဒါကကြတော့နည်းနည်းတော့ဟောပေါ့လေအဘိဓမ္မာသဘောကိုနားမလည်လို့ပြောတဲ့သဘောတက်ရောက်တာပေါ့အဲ့တော့အိပ်နေတဲ့အခါမှာတကယ်နှိမ့်ချစွာအိပ်နေရင်အိမ်မက်ဆိုတာရှိပါမလားမရှိပါဘူး။အိမ်မက်ဆိုတာမရှိအိမ်မက်ရှိပြီဆိုတဲ့ပုံကူတယောက်အိမ်မက်မက်နေတဲ့အခါမှာနှိမ့်ချချအိပ်ပျော်လို့လားအိပ်မပျော်လို့လားနည်းနည်းချက်ချက်မအိပ်ပျော်လို့ပါဗျာနှိမ့်ချချအိပ်မပျော်လို့အဲ့တော့ကိုကမင်းငယ်ကောင်းကောင်းလေးအိပ်နိုင်ပါစေကွာအိမ်မက်လက်လက်လေးတွေမက်ပါစေဆိုတာဒီအဲ့ဒါအိပ်ပျော်ပါစေလို့စုမတောင်းသလိုဖြစ်သွားတာပေါ့မင်းကောင်းကောင်းမအိပ်နိုင်ပါစေနဲ့လို့စုမတောင်းသလိုပြောသလိုဖြစ်သွားတာပေါ့ကဲကောင်းပြီအဲ့တော့ဒါလေးလည်းဒါပြောရင်တော့တတိတာလို့မင်းအဲ့ဒါဆိုရင်တော့ကဲကွာကောင်းကောင်းအိပ်နိုင်ပါစေလို့ပြောမလားအိမ်မက်လှလှမက်ပါစေလို့ပြောမလားဒါကိုယ့်ဟာကိုယ်ကိုကြိုက်တဲ့ဟိုဆူတောင်းတဲ့တယောက်ကိုဆူတောင်းပေးပေါ့နော်အဲ့ဒါလေဒါသတိထားမှာကောင်းပြီအဲ့တော့ဒီနေရာမှာအိမ်မက်မက်တယ်ဆိုတာကောင်းတယ်လို့ပြောချင်တာတော့မဟုတ်ဘူးသို့တော့ခုနမက်ပြီဆိုရင်တော့မကောင်းတဲ့အိမ်မက်နဲ့ဆိုင်တော့ကောင်းတဲ့အိမ်မက်မက်တာမကောင်းဘူးလားကောင်းတယ်ဒါလို့ပြောချင်တာအဲ့တော့မေတ္တာဘာဝနာပေါင်းများနေတဲ့ပုဂ္ဂိုလ်တစ်ဦးတစ်ယောက်အတွက်တော့အိမ်မက်မက်ပြီဆိုရင်ကောင်းမြတ်တဲ့အိမ်မက်ပြီမက်ရတယ်လို့ပြောချင်တာနောက်တစ်ခုကြတော့အဲ့တော်သူကညလအိမ်မက်နှစ်သက်လူတို့နှစ်သက်လူတို့တဲ့နတ်တို့ချစ်ခင်ဩလူချင်းလူခင်ပေါ်တယ်မေတ္တာပွားများနေတဲ့ပုဂ္ဂိုလ်တယောက်ကိုလူချင်းလူခင်ပေါ်တယ်တဲ့ကိုကမှဒါကလည်းပဲဦးဇင်းတို့အကျိုးသက်သက်ဒီမကြည့်အောင်အလုပ်ကိုလည်းကြည့်ရအောင်ကိုကတကယ်ကိုမေတ္တာနဲ့ပေါ့ကာယကံမေတ္တာဝစီကံမေတ္တာအခုလိုမနှောကံမေတ္တာပေါ့မနှောကံမေတ္တာနဲ့ကိုယ်ပတ်ဝန်းကျင်မှာကိုကနေတဲ့ကိုနဲ့ထိစပ်တဲ့လူတွေပေါ့အကိုကမိသားစုကစားပြီးကိုကအပေါင်းအပေါင်းမိတ်ဆွေတင်ကအကုတ်ပဝင်းကျင်မှာရှိတဲ့ပုံကိုဒီပုံမှာကာယကံမေတ္တာထားတယ်။အော်ဝစီကံမေတ္တာထားတယ်။ကာယကံနဲ့ဆောင်းမပြီးတယ်ဝစီကံနဲ့ဆောင်းမပြီးတယ်သူတို့ရဲ့အကျိုးစီးပွားရှိအောင်။အော်နောက်တခါမနှောကံနဲ့အတခါတဲ့သူတို့ရဲ့အကျိုးစီးပွားရှိဖို့ဒါနဲ့မနှောကံနဲ့ကိုကဒါပွားများပြီးတော့ကာယကံမေတ္တာကိုဝစီကံမေတ္တာကိုမနှောကံမေတ္တာကိုထားနေတဲ့ပုံကိုတယောက်။ဒါကြီးကိုမိသားစုမှာလေအဲ့လိုပုံမျိုးကိုမချင်ဘူးလား။အချင်းချင်းမိသားစုအချင်းချင်းပဲမယ်အဲ့လိုမေတ္တာအားကောင်းတဲ့ပုံကိုကိုချစ်တယ်ဟုတ်ပလား။အာဦးဇင်းတို့ဒါတကာလေးတစ်ခုပေါ့လေဒါနည်းနည်းဒီမှာပြောကြရအောင်ဦးဇင်းတို့မိသားစုတစုဆိုကြပါဦးအဲ့မှာမိသားစုတစုမှာဒဂါကြီးနဲ့ဒဂမာကြီးပေါ့သားသမီးကြီးညီညီတူရှိတယ်ဒီမှာဒဂါကြီးနဲ့ဒဂမာကြီးရှိအဲ့ဒီမှာမေတ္တာကတော့ဒါဟိုဒဂါကြီးလို့သူအဲဒဂမာကြီးလို့သူနှုတ်လုံးကတော့ကိုသားသမီးကြီးကိုမြင့်မြင့်တဲ့အပေါ်မှာမေတ္တာရှိကြပါပါပဲတွန်းတော့မေတ္တာကယင်ထဲကရှိမနှောကံမေတ္တာနဲ့တော့ရှိမှာဒါပေမဲ့ကာယကံမေတ္တာဝေစီကံမေတ္တာကြာနည်းနည်းกว่าဘယ်လိုกว่าလုံးဆိုတော့ဒါကဒကမာကြီးတွေကြတော့နည်းနည်းသူကအမြင်မတော်ရင်မဖြစ်တော့စူတယ်စောင့်တယ်မန်တယ်ဟုတ်လားအဲ့တော့သူကဘာချို့တက်သွားလို့ဆိုတော့မိခင်မေတ္တာကတော့ဒါရှိပြီးသားပဲဒါမျက်မှောက်တောင်းနဲ့နှိုင်းလို့တော့မရတဲ့မိဘရဲ့မေတ္တာတွေပဲကျေးဇူးတရားတွေဒါကတော့ရှိပြီးသားသို့တော့သူကဘာမေတ္တာချို့တက်သွားလို့ဆိုတော့နံပါတ်1ဝေစီကံမေတ္တာတော့ချို့တက်မသွားဘူးလားချို့တက်သွားတယ်ဒါကလေးပြောမရလို့ရှိရင်စူမှာပဲစောင့်မှာပဲဟုတ်ပလားအောက်မှာပဲဆိုဝေစီကံမေတ္တာချို့တက်အဲဘက်ကဒကာကြီးလို့သူကြတော့သူကကြိုက်သည်ဖြစ်စီမကြိုက်သည်ဖြစ်စီပေါ့နေလို့လဲရလို့ဖြစ်မှာပေါ့ဒကာမကြီးပြောနေတော့လဲနေလို့ရလို့လဲဖြစ်ပြီးမှာဒကာကြီးကဘာမှတိတ်မပြောဘူးဒါလေးသမီးတွေပေါ့တိတ်မှန်ချင်းစူချင်းစောင်းချင်းအောင်ချင်းမရှိဘူးဟိုခက်ငယ်ငယ်ဆိုလဲရိုက်ချင်းပြူချင်းပြူဒကာမကြီးကတော့အမြင်မတော်ရင်ပေါင်းနှကြောလေးနဲ့လိမ်ဆွဲလိုက်တာပဲဟမ်ဒီမလေးလေးခက်ဆက်တိုက်ကြိုက်လိုက်တာပဲထိတ်ကလေးလေးပဲခက်တင်းတင်းလေးခောက်လိုက်တာပဲအဲ့တော့သူကဘာလေးချွတ်တဲ့တော့ဆိုတော့ခဏกายกันมิตรตาเวสิกันมิตรตาก็ชุบแต่เลยนะだแม้มโนกันมิตรตาก็แล้วตะบ้าตะบ้ามาไม่ยอมอูดาเมบะมีมีกันมิตรตาเนาะอิมตันจี้มาไอ้โลชุบแต่ละได้คาจะบาจิตโตไอ้เนี่ยเอาชินจี้บ่ไอ้ตาตะมีดิมีดิมิตรดิอ่ะบลุนาปุกะลุมาตึกสกาไม่เปล่าได้ตะไกดิหน้ามาวายนี่ล่ะเวตะไกได้ปะคงแพอ่าบาบะนิ่มไปอ่ะมะล่ะ
အဖေနင်းပြရမလားတခါလေကြောကုန်းမောတဲ့ဇကြောဆွဲဟိုတပြည့်ပြည့်ပြောတဲ့ကမိုင်းရဲ့နာမသာသိပြီးတော့သိပြီးတော့မရှိဘူးဟုတ်ပလားအဲ့ဒါဘာဖြစ်လာလို့ဆိုတော့ကိုယ်မှန်ဝိညာဉ်ကကိုယ်ပုံမှန်တန်ပြန်တာပဲဆိုလိုရင်းကပြောချင်တာကဟို reaction ဆိုတာဒါပြောတာ reaction ဆိုတာဒါပြောတာပဲဦးဇင်းတို့တန်တုံ့ပြန်မှုပေါ့တုံ့ပြန်မှုကအဲ့တော့ဒီခုနလူတို့ချစ်ခင်ဆိုတဲ့ဒါမေတ္တာရဲ့အကျိုးတွေမှာကိုယ်ပန်ဝင်ခြင်းမှာကိုယ်မိသားစုတွေမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ဒီခုနအလုပ်ဘောကိုင်းပဲဒီအပေါင်းဘောတွေတဲ့မှာပဲဒီကိုယ်ကခုနဂိုင်ကန်မေတ္တာနဲ့အမြဲတမ်းသူတို့ရဲ့အကျိုးစီးပွားဖြစ်အောင်အမြဲတမ်းကိုယ်စွမ်းနိုင်တဲ့ဘက်ကနေပြီးတော့လှုပ်ပေးနေဂိုင်ကန်မြောက်အဲ့တော့မဝစီကံမြောက်သူတို့ရဲ့အကျိုးစီးပွားဖြစ်ရတဲ့အတွက်ကိုကတက်နိုင်တဲ့တော့ပြောဆိုပြီးတော့ကုညီဖိမပေးနေတာဝစီကံမေတ္တာ။အော်နောက်မနောကံမေတ္တာခုနစိတ်ထဲကလည်းတကယ်ကိုတဆူဆက်ရနေကိုနဲ့နှီးကြတဲ့ပုံကူကြီးအားလုံးကိုမိသားစုကစားပြီးတော့ကိုယ်ပိုင်ဝင်ခြင်းလူအတိုင်းဝိုင်းတစ်ခုလုံးမှာဘေးရန်ကင်းပါစေဆိုတဲ့မေတ္တာမျိုးစိတ်ချင်းရကင်းပါစေဆိုတဲ့မေတ္တာမျိုးကိုတစိုက်မမှန်နဲ့ပွားများနေရင်အေးတက်ရောက်မှုပါသူတို့ကလည်းကိုယ်ကိုပြန်ပြီးတော့မချစ်နိုင်ဘူးလား။ဖြစ်တာပဲကိုယ်ပြန်ပြီးဖြစ်တယ်ကိုယ်ပုံမှာမေတ္တာတွေပြန်ပြီးတော့လာတယ်ဒါကြောင့်မလို့မေတ္တာအကျိုးဆိုတော့ကအလကားရတာတော့မဟုတ်ဘူးဒါတန်မြန်မှုတစ်ခုပဲဟုတ်ပလားနော်ဒါဆက်သွယ်နေတယ်ကိုကခုနသူတို့ပုံမှာဟိုကာယကံဝစီကံမနောကံနဲ့ကိုကသူတို့ပုံမှာမေတ္တာတွေထားနေသူတို့ကလည်းကိုယ်ပုံမှာပြန်ပြီးတော့ရောင်မြန်ဟတ်တဲ့သဘောပဲမေတ္တာရောင်မြန်ဟတ်တာပဲဒါကိုဒါကြောင့်မလို့မေတ္တာအကျိုးတဲ့မှာဒါနဲ့လူလူချစ်ခင်နော်ဖိတ်တော်ချမ်းသာနှုတ်တော်ဒုက္ခမျက်လာအိမ်မဲ့နှစ်တဲ့လူလူကြီးချစ်ဒါတော့နှစ်တဲ့လူတို့နှစ်တို့ချစ်ခင်ဟောနှစ်တွေတည်းချစ်တာပဲတဲ့မေတ္တာဘာဝနာပွားများအားထုတ်နေပုံနှစ်တွေတည်းချစ်အဲ့တော့နှစ်တွေချစ်တာနဲ့ပတ်သက်လို့တော့ဦးဇင်းတို့တပီတွေမှာတော့အများကြီးပေါ့လေအဲ့တော့ဟိုဒါဂရာတဲ့ကအကြောင်းညာလေးစပြောကြဟိုင်းတော့ဒါဂရာတဲ့မှာတော့ဦးဇင်းတို့ဒီမေတ္တာဘာဝနာဝိသုဒ္ဓိမေမဝိသကာမတိအကြောင်းကိုပြောထားတာကြည့်ဝိသကာမတိကဒီချိန်ဒီဟိုကျွန်းပေါ့လေအဲ့ဒါအဲ့မှာငန်းစီပြီးတဲ့ကသာဝင်နေတယ်တင်းပြီးတဲ့အခါကမ္မထာတင်းယူပြီးတဲ့အခါတပါးတဲ့တလူလှည့်ပြီးတော့နေတာအသူရောက်တဲ့နေရာပေါ့ရောက်တဲ့နေရာတိုင်းမှာဒီခါလေးမေတ္တာကိုသူကတဆိုင်မဲ့မှာပေါ့မေတ္တာဘာဝနာကိုလက်သုံးအနေနဲ့ပွားများအားထုတ်တာသူရောက်တဲ့နေရာတိုင်းကဒီခါလေးမှလည်းသူ့ကိုဘယ်မှမသွားစေချင်ဘူးအဲဒါမှမဟုတ်သူကတနေရာတဝါဆိုပြီးနေရာပြောင်းတာအဲတော့ဒီခါလေးမှလည်းဒီခါလေးဟိုမသွားစေချင်ဘူးမေတ္တာအားကောင်းအနောက်ပြီးဘလောက်ဒီအားကောင်းလဲဆိုသူနေတဲ့အရာပေါ့အဲနှစ်တွေကလည်းဒီခါလေးဟိုတော့ကနှစ်တွေအချင်းချင်းအဆင်မပြေဘူးဆိုတဲ့နှစ်တွေကလည်းအဲသူမေတ္တာရသွားတဲ့အခါကျတော့အချင်းချင်းတောင်ပြန်ပြီးတော့အဆင်ပြေသွားတာမေတ္တာအားကောင်းတော့အဲ့လိုအဆင်ပြေသွားတော့ဟိုတော့ကမတည့်တဲ့နှစ်တွေကအခုတည့်ပြီးတုန်းတဲ့သူချစ်ချစ်ကလေးနေရတော့အဲ့မတည့်မြတ်ကတနည်းအားဖြင့်နေရာပြောင်းလို့မယ်ဆိုအဲ့နှစ်တွေကဒီခါလေးမတောင်းကျင်လို့ဒီခါလေးငိုးယူပြီးတော့တောင်းမှန်ရတယ်အဲမေတ္တာရဲ့စွမ်းရည်ပေါ့အဲ့လိုမေတ္တာအားကောင်းရင်ဒါဒီသဘောပဲနောက်ဦးဇင်းတို့ဟိုဒါကတော့ဟိုထားကြတာပေါ့နောက်ဘုရားဟောတဲ့မှာဆိုဒီခါကြီးတွေကမိုက်တွေတည်တဲ့တိုင်ဒါမေတ္တာတုံတာသိပြီးတော့ထူရှားတယ်အဲမေတ္တာတုံမှာဆိုလို့ရှိတယ်ပဲဒါမေတ္တာတုံမှာလာတဲ့ယန္တော်ကြီးဒါမေတ္တာကိုအားထုတ်လိုက်စောစောပိုင်းကမေတ္တာကိုအားမထုတ်ဘူးအားမထုတ်တော့ခုနသူတို့နေတဲ့တော့မှာရှိတဲ့ဒါခုနဟိုနှစ်တွေကသူတို့ကိုနှောက်ချက်တယ်အဲဟို၆လမ်းကြရတယ်ပေါ့ဒါပေမဲ့မေတ္တာကိုဒီခါလေးစီးပြန်ပြီးတော့မေတ္တာကိုပွားများလိုက်တဲ့အခါအဲ့နှစ်တွေရဲ့စိတ်ကပြောင်းသွားတာအခုနသူတို့ပုံမှာစောစောကတော့သူတို့ကိုမနေစေချင်ဘူးသူတို့ကြောင့်ဒီမှာသူတို့မှာဗုံမိတ်များနေရန်တော်တွေကြောင့်ပေါ့သူတို့မှာဗုံမိတ်များနေဒါပျောက်ပြက်ရတယ်ပေါ့တနည်းအားဖြင့်ဗုံမိတ်များနေလည်းမနေရဘူးပေါ့မနေရတော့ဒါပေမဲ့မနေရတဲ့အတွက်ကြောင့်ဒါမကျေနပ်ဘူးဒီရန်တော်တွေကိုမကျေနပ်ဘူး၆လမ်းကြတယ်အနေရတွေမျိုးမျိုးပေးတယ်ပေါ့အဲဒါပေမဲ့အခုမေတ္တာဘာဝနာပွားများလိုက်တော့ခုနဗုံမိတ်များနေလည်းမနေရတာအကြောင်းမဟုတ်တော့ဘူးရန်တော်တွေရဲ့မေတ္တာကိုခံယူရတဲ့အတွက်ကြောင့်သူတို့မှာအေးချမ်းနေအချင်းချင်းနေရတာလည်းအေးချမ်းလာတယ်အဲ့ခါကျတော့အဲ့ရန်တော်တွေကိုပြန်ပြီးတော့သူတို့စိတ်ကစောစောကအလိုမကျတဲ့စိတ်ကနေပြန်ပြီးတော့မေတ္တာတွေတက်ဝင်ပြီးတော့ရင်ဝင်သားကဲ့သို့တခါတည်းအဲ့ရန်တော်တွေကိုစောင့်ရှောက်ကြတယ်ဆိုတဲ့ထုံးဒါမေတ္တာကိုစွမ်းရည်ပဲဒါမေတ္တာကိုစွမ်းရည်နောက်ဦးဇင်းတို့ဇက်တော်တွေကိုလည်းကြည့်မယ်ဆိုတဲ့ဒီမေတ္တာရဲ့စွမ်းရည်အများကြီးဥမာသုဏတာမဇက်လို့ပေါ့သုဏတာမဇက်မှာဆိုလို့ရှိရင်ဦးဇင်းတို့ဗီလီယကမင်းကြီးကဒါသုဏတာမကိုညနေပြစ်လိုက်တယ်ဆိုကြဆိုညနေပြစ်လိုက်တဲ့အခါကျတော့ဒါသုဏတာမကမေးတယ်ဘာကြောင့်ပြစ်ထားလို့ဒါမေးတယ်မင်းကကြတော့ဗီလီကမင်းကြီးကဒကာကြီးတွေမှကြီးဘလို့ပြန်ချင်ဘလို့ပြန်ချင်တော့ဆိုတော့တားကောင်မှတ်လို့ဗာတဲ့တော့တားကောင်မှတ်လို့ပါဗျာတားကောင်မှတ်လို့ဆိုပေမဲ့ तू ကတက်တယ်မပြောဘူး तू ကဘလို့ပြောတော့ဆိုတော့ तू ကတဲ့ तू ကမြားနဲ့ဒီတားသမင်ကိုချိန်ထားတာပေါ့နော်တားသမင်ကိုချိန်ထားတဲ့အချိန်မှာသင်ကအနောက်ကိုလာလိုက်တဲ့အခါကျတော့အဲ့တားသမင်က तू ချိန်ထားတဲ့တားကောင်ပေါ့ तू ချိန်ထားတဲ့တားကောင်ကတဲ့သင်ကိုကြောက်ပြီးတော့ထွက်ပြေးသွားတယ်သူတို့ကထွက်ပြေးသွားတဲ့အခါကျတော့ तू ဒါသူပြစ်မဲ့တားကောင်တောင်
ရော့သွားတော့ဒီအတွက်ကြောင့်တင့်ကိုစိတ်ဆိုးလို့ပြစ်ထားဆိုသူကတလူပြောတာသူတို့ပြောနေတာကတင့်ကြောင့်သားကောင်တွေထွက်ပြေးတယ်သားကောင်တွေထွက်ပြေးလို့တင့်ကိုမကျင်တဲ့လို့ပြစ်တယ်ပေါ့တလူပြောတာပြောတဲ့အခါကျတော့မှအဲ့မှာဟိုသွန်နာသမားကပြန်ပြောတဲ့စကားလေးတကူတင့်အဲ့လိုမပြောပါနဲ့ဟိတ်တော်တွေဟိတ်တောင်းတွေမှာငါနေလာတာငါ့ကိုကြောက်တယ်ငါ့ကိုလန့်ပြီးတော့သွားတယ်တတ္တဝါဆိုတာတစ်ခေါင်းမှာမရှိဘူးတဲ့။ဘာကြောင့်လဲဆိုတော့ငါကမေတ္တာနဲ့နေလို့သူကမေတ္တာနဲ့နေတဲ့ကြောင့်အဲ့ဒီမှာသားသမီးတွေကသူနေလာတဲ့ဒီနှစ်တွေအများကြီးမှာသူ့ကိုကြောက်လန့်ပြီးတော့ပြေးတယ်ဆိုတာမရှိဘူးတဲ့။အဲ့သားသမီးတွေကသူနဲ့အင်မတန်ရင်းနှီးတယ်။အင်မတန်ချစ်ခင်သူ့ကိုသူ့ကိုဆိုလန့်ပြေးတယ်ဆိုတာဒါမဖြစ်နိုင်ဘူးပြောချင်တာပါ။တသက်ပြစ်ချင်လို့ပြစ်တာပေါ့ပြောချင်တာဟုတ်ပလား။ဟိုသားသမီးပြေးလို့မကျင်တဲ့လို့ပြစ်တယ်ဆိုတာဟုတ်လား?မဟုတ်ဘူး။အပြစ်ချင်လို့ပြစ်တယ်။ဘာဖြစ်လို့ဒီသားသမီးတွေဒီသူ့ကိုမကြောက်ဘူးလဲ။မကြောက်ဘူးဆိုတာဒါဘာကိုပြောရမလဲ?မေတ္တာအကြောင်း။ဘာကြောင့်နော်?မေတ္တာကြောင့်ပါဗျာ။ဒဂိုင်းတွေဒဂမိုင်းတွေကိုလူတူတယောက်ကကြောက်တယ်ကြောက်လိုက်တာဆိုရင်အဲ့ဒါဘာဒဂိုင်းတွေဒဂမိုင်းတွေဘာပြောမလား?ငါတို့ဒါမေတ္တာနည်းနေလို့ဘာဖြစ်လို့?မေတ္တာနည်းနေလို့ပါဗျာ။ဒဂိုင်းတွေဒဂမိုင်းတွေကြောက်တဲ့လူများလားအကောင်းလားမကောင်းလား?မကောင်းပါဘူးဗျာ။အကောင်းဘူးနော်ဟုတ်ပါလား?အဲ့ဒဂိုင်းတွေဒဂမိုင်းတွေလူများများကြောက်နေပြီဆိုရင်တော့တေချာပြီ။ဒဂိုင်းတွေဒဂမိုင်းတွေမေတ္တာဘာဖြစ်နေတော့?မဲပါနေလို့ပါဗျာ။မင်းတားနေနေပြီဟုတ်မလား？အဲ့တော့အဲ့ဒါမေတ္တာနေနေလို့ပဲအကောင်းပြီပေါ့အကြောင်းမလို့ဒါမေတ္တာအားကောင်းရင်မကြောက်ဘူးမကြောက်တဲ့အပြင်ဘာဖြစ်တော့လူတွေကချစ်လာတတ္တဝါတွေကချစ်လာနတ်တွေကလည်းချစ်အဲ့တော့ဘုရင်တို့ခုနကပေါ့ဒီမေတ္တာရဲ့အကျိုးဆက်တမျိုးတည်းမှာတော့ခုနပြောတဲ့လူတွေချစ်တယ်နတ်တွေချစ်တယ်တတ္တဝါတွေချစ်တယ်တနည်းအားဖြင့်တိရစ္ဆာန်တွေချစ်တယ်လို့မပေါ့ဘူးဒါပေမဲ့ခုဒီသွန်နာနာမဇတ်တို့ကိုထောက်ဆရင်ဒကာကြီးဒကာမကြီးတိရစ္ဆာန်တွေရောမချစ်ဘူးလားချစ်ပါတိရစ္ဆာန်တွေလူတွေချစ်တာမဟုတ်ဘူးလူလည်းချစ်မယ်နတ်လည်းချစ်မယ်တိရစ္ဆာန်တွေလည်းချစ်မှာပဲလူတွေချစ်မယ်နတ်လည်းချစ်မယ်နောက်မမမြတဲ့နတ်ထဲမှာခုနပိတ်တာတွေစသည်အားဖြင့်ဒီလူတတ္တဝါတွေအားလုံးလည်းပါတယ်တိရစ္ဆာန်တွေလည်းပါတယ်ပေါ့အားလုံးချစ်နိုင်တယ်လို့ဒီလူပြောရတယ်အဲ့တော့အားလုံးအချစ်ခံရင်ကိုကဘာကောင်းများများထားရမလို့မေတ္တာဘာဝနာပွားများပါမယ်ခင်ဗျာအေးမေတ္တာဘာဝနာပေါ်များရမယ်မေတ္တာအားတွေကောင်းအောင်တော့မေတ္တာအားတွေကောင်းရင်အဲ့ဒါမုန်းတဲ့ပုံပုံမရှိတော့ဖြစ်တဲ့ပုံပုံတွေအဲဒါလိုဖြစ်မှာကောင်းမီတာမေတ္တာရဲ့အကျိုးနောက်တစ်ခုသွားအိတ်တော်ချမ်းသာနှစ်တော်အိတ်တော်ချမ်းသာနှုတ်တော်သူကမျက်လိုက်အိမ်မဲ့နှစ်သက်လူတို့နတ်တို့ချစ်ခင်နတ်ပင်စောင့်ကြီးတဲ့ဟောနောက်တစ်ခုကနတ်တွေကလည်းစောင့်ရှောက်တယ်ခုနကတော့ချစ်တယ်ချစ်ပြီးတော့ဒီကကြစောင့်ရှောက်တယ်တဲ့နတ်တွေကစောင့်ရှောက်တယ်အဲ့တော့ခုနကနတ်တွေစောင့်ရှောက်တယ်ဆိုတဲ့အပိုင်းမှာလည်းခုနကရှင်းနောက်ကိုဒါပြန်ထောက်ဆကြည့်လူတွေလည်းစောင့်ရှောက်တာပါပဲကိုယ့်ကိုချစ်ရင်တော့ကိုယ့်ကိုစောင့်ရှောက်ပြီပေါ့ထို့တူပဲနတ်တွေကလည်းမေတ္တာအားကောင်းတဲ့ပုဂ္ဂိုလ်တွေကိုချစ်လက်ချစ်ခင်လို့စောင့်လဲစောင့်ရှောက်ကြတယ်တဲ့အဲ့နတ်ပင်စောင့်တယ်နောက်တကနှုတ်တော်အိတ်တော်သူကညလာအိမ်မဲ့နှစ်သက်လူတို့နတ်တို့ချစ်ခင်နတ်ပင်စောင့်နေရင်းမိမဖြစ်ဟောနောက်တကရင်းမိမဖြစ်တယ်အဲ့တော့ဒီညမှာတော့အစိတ်တွေပါပါတယ်ဇာကတော့ဒါဦးဇင်းတို့ကဟိုချိုးလိုကောင်းအောင်ပေါ့ရင်းမိမဖြစ်ပေါ့အဲ့တော့အဲရေမီဒလိုအန်နေရီတဲ့မကြရောက်ဘူးနောက်တကအစိတ်လည်းပဲမတင်ဘူးတဲ့အစားအသောက်ကိုစားတဲ့အခါမှာအစိတ်မတင်ဘူးမေတ္တာအားကောင်းတယ်အဲဒါလေးတွေလည်းဒါနမူနာယူကောင်းတယ်ဦးဇင်းတို့တကားလေးမှာအစိတ်တင်တယ်အစိတ်ခတ်တယ်စသည်အားဖြင့်မေတ္တာအားကောင်းတာဒီလိုဟာဒီမဖြစ်ဘူးပေါ့အစိတ်မတင်ဘူးအနောက်တကရေမီဆိုတဲ့ဒလိုအန်နေရီတဲ့မကြရောက်ဘူးဒလိုလည်းသဘောကျရနောက်တကရေမီမဖြစ်ငြိမ့်သက်တည်ကြည်တဲ့နောက်တကမေတ္တာအားကောင်းတဲ့ပုဂ္ဂိုလ်ကအိန္ဒိရီတဲ့တည်ကြည်တယ်တည်တည်ကြည်ကြည်စိတ်ထားရှိတယ်တည်ကြည်တဲ့စိတ်ထားရှိဒါမေတ္တာအားကောင်းတယ်အားလေဒကာကြီးဒကာမကြီးကြည်ကြည်ကိုယ်ပတ်ဝန်းကျင်ကိုယ်နယ်ပယ်မှာပေါ့လူတွေဒါတကုတ်ဒကာကြီးဒကာမကြီးလူတွေနဲ့အများကြီးနဲ့စုံနေကြရတာကိုယ်ပတ်ဝန်းကျင်မှာကြည်ကြည်မေတ္တာအားကောင်းတဲ့ပုဂ္ဂိုလ်ကြီးဟိုဒါကြံတဲ့ဟိုကောင်းတဲ့တရားတွေလည်းအများကြီးရပေါ့ဦးဇင်းတို့ဒီညမှာမေတ္တာကိုဥတည်ပြောတော့မေတ္တာကြောင့်ပြောတာပေါ့အဲ့တော့မေတ္တာအားကောင်းတဲ့ပုဂ္ဂိုလ်ကြီးဒီလူရောထဲမှာပဲရောက်ရောက်လူရောထဲရောက်လာတဲ့အခါနေတဲ့ထိုင်တဲ့အခြေအနေစကားပြောတဲ့အခြေအနေအများတန်းတည်ကြည်ရတယ်။ဘာဖြစ်လို့လဲ?တည်ကြည်တဲ့စိတ်ထားရှိနေတော့ကာယကံလည်းတည်တည်ကြည်ကြည်ပဲငြိမ်ငြိမ်သက်သက်ပဲဝစီကံလည်းပဲတည်တည်ကြည်ကြည်ပြောတဲ့အခါမှလည်းဩနောက်တကစိတ်နေစိတ်ထားကစားပြီးအကုန်လုံးကတည်ကြည်တယ်။ဒါတကကြီးတကမိုက်တွေဒါကိုယ်နဲ့ပဲကိုယ်ဝင်ကျင်ကိုယ်နိုင်ငံနှံ့ကြည့်လို့ရှိရင်ဘသူတွေကတည်ကြည်နေတယ်ဘသူတွေကမတည်ကြည်ဘူးမမြင်နိုင်ဘူးလား။မြင်နိုင်တယ်မေတ္တာအားကောင်းတဲ့ပုဂ္ဂိုလ်ကြီးကတည်ကြည်တဲ့စိတ်ထားရှိတယ်တည်ကြည်တဲ့အပြောစုရှိတယ်အတည်ကြည်တဲ့အမူအရာရှိတယ်မေတ္တာအားမကောင်းတဲ့ပုဂ္ဂိုလ်ကြီးကအပြောစုတည်ကြည်တဲ့အပြောစုအာနေတယ်အတည်ကြည်တဲ့အိန္ဒြေကိုအမူအရာအာနေတယ်စိတ်နေစိတ်ထားတည်ကြည်တဲ့စိတ်နေစိတ်ထားအာနေတယ်ဒါတွေ့ရကိုယ်ပတ်ဝန်းကျင်မှာဒီလိုပဲကြည့်လို့ရ
đang mệt đã để anh ấy chuyển chủ đi, chuyển chủ rồi ya. Để cho mình mệt đã ăn cơm gì, xin đi đâu ra đi cả, chỉ đi ra. Nào, nào được cụ bảo, nào chủ đi ra được cụ bảo đấy đâu. Mình thấy đi chỉ, chuyển chỉ miễn là, chuyển chỉ miễn là, ô nào được cụ bảo biết được rồi. Miễn là ô chỉ là lối chỉ, chuyển đi ra, số lượng chỉ chỉ lên lên xí được. Mệt đã ăn cơm này bao gồm, ai bao gồm cái miễn là ô chỉ là cái, đã miễn là chỉ chỉ lên lên cái lối chỉ. À mình đã ăn mang ăn em bao gồm đi ra bao nhiêu đồ rồi, nhà nào cũng chỉ là lưu chỉ là về, nhà nào chỉ là mua chỉ là, mua chỉ vậy, bây giờ nó kiểu để cái gì đấy, bây giờ nó cái gì cái máy gì bấm vào cái gì cả, nhưng nhà nào gì cả là phải nó giao chú, phải nó giao chú chú rồi cái gì, chỉ giao chú vậy à, rồi rồi rồi, à là lúc đấy là cái gì, không có biết cái gì, cái gì vậy, nó làm gì, lúc nãy chú lại làm gì? ก็ได้บ่ไอ้น่ะไอ้เราชิกเอาอยู่ပြောနေတာငါဘာပြောတော့မျက်နှာကြီးကမိုင်းကျုံပြီးတော့နေတယ်မေတ္တာအာမကောင်းရင်အဲ့ဒါလူပရိသတ်တွေဝင်သွားတဲ့အခါမှာကိုယ်ကကိုယ်မကျင်တတ်ချက်တွေတခုခုရှိနေတယ်မကျင်တတ်ချက်တွေဘာလို့လဲဆိုတော့ဒီလိုချင်းဖောက်စက်တော့စကားနဲ့ပြောရမယ်ဆိုရင်မကျင်တတ်ချက်တွေတဘုံကြီးထမ်းပြီးတော့လူတော့တဲ့ဝင်လာတော့ဘယ်လိုမှပြုံးလို့လည်းမရဘူးပြုံးလည်းပဲအဲ့ဒီပြုံးညာအသ
ဲ့ကမိုက်ကြီးတိမာပဲเนาะကြုံမှုမှာပဲဟုတ်ပလားအဲ့တော့အာမင်းသားနဲ့ဒီတိုင်းပဲမကျေနပ်ချက်တွေတိတ်ညပဲမကျေနပ်မကျေနပ်ချက်တွေတိတ်ပြီးတော့ညတယ်မကျေနပ်ပြုံးလို့ကိုမရပြုံးရင်လည်းပဲခုနအသက်မပါတော့ဟုတ်ပလားအသက်မပါတော့ဒါလို့ဖြစ်တာပေါ့အဲ့တော့ဒါကြောင့်မလို့မေတ္တာရဲ့အကျိုးတွေမှာပါတယ်ဆိုတာအလင်္ကာတူအကျိုးကိုဒီလိုကြီးပြောတာမဟုတ်ဘူးဒါဦးဇင်းတို့ကိုယ့်ရဲ့စိတ်နေစိတ်ထားကကိုယ့်ရဲ့ဒီရုပ်ကိုရောင်ပြန်ဟတ်တာကိုယ့်စိတ်ထဲမှာခုနအေးချမ်းနေတယ်မေတ္တာဆိုတာအေးချမ်းစီတာပဲခုနဒေါသနဲ့ဆက်ကျင်မယ်ဒေါသမှာပူလောင်နေအခက်ထန်နေသဘောရှိတယ်မေတ္တာကအေးချမ်းနေအနူးညံ့နေတိမ်မွေ့တဲ့သဘောရှိတယ်အဲ့တော့တတ္တဝါတွေပေါ်မှာကိုကခုနလိုမေတ္တာထားရတယ်တတ္တဝါတွေကိုဘေးကင်းကျင်နေအာတတ္တဝါတွေကိုအန္တရာယ်တွေကင်းကျင်နေတတ္တဝါတွေချမ်းသာတည်ခြင်းနဲ့ကိုချမ်းသာတည်ခြင်းနဲ့စိတ်ချမ်းသာတည်ခြင်းနဲ့ဆိုတဲ့စိတ်ကကိုနှလုံးသားမှာကိန်းအောင်ကိုယ်နှလုံးသားမှာကိန်းအောင်နေတဲ့တို့ကြောင့်ဒီစိတ်ကစွန့်ရင်ကြောင့်ဒီရုပ်ကပြန်ပြီးတော့အကျိုးပေးတဲ့အခါကျတော့ကို့မျက်နှာကဒီမေတ္တာအားကောင်းတဲ့ပုဂ္ဂိုလ်ရဲ့မျက်နှာဒီတခါတည်းဒါရှင်ကြည်မျက်နှာကြည်ကြည်နေနေရှိတယ်အာတခါတည်းဟိုခုနကလိုအပြုံးမန်းနေဝေးနေအောင်နေနိုင်တာမဟုတ်ဟုတ်ပလားအဲ့ဒါအပြုံးမန်းဝေးနေရင်ဒါဒီပုဂ္ဂိုလ်ရေပုံရအားဖြင့်မေတ္တာတွေအားကောင်းမေတ္တာတွေရှိတယ်ဒီပုဂ္ဂိုလ်ကိုကြည့်တာအပြုံးမန်းမဝေးဘဲနဲ့ခုနပြောသလိုတခါကြီးပြောတယ်ရှစ်ခေါက်ချိုးနေရင်တော့အဲ့ဒါဘာဖြစ်လို့မေတ္တာအားဘာဖြစ်နေတော့နေနေလို့အဲ့လိုပုဂ္ဂိုလ်နေရလေကိုကရှောင်ရတယ်ဘယ်လိုနေရလဲရှောင်ရပါတယ်ခင်ဗျာအဲ့ပုဂ္ဂိုလ်တွေနဲ့ဝေးအောင်နေရတယ်အဲ့ဒါမေတ္တာအားနဲ့တဲ့ပုဂ္ဂိုလ်တွေဝေးဝေးနေခုနအပြုံးမန်းနေဝေးနေတဲ့မေတ္တာအားကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ကြာတာနည်းနည်းဆက်ဆက်နေလို့ရတယ်ဟုတ်ပလားမေတ္တာတွေကူးတာပေါ့ကူးဆက်ဆန်းပြီးတော့ဒါလို့ရှိအဲ့ဒါလည်းပဲဒါတို့တကယ်ကြီးတကမာကြီးတွေမေတ္တာတရားတွေကိုပွားများအားထုတ်မယ်မေတ္တာအကျိုးတွေကိုနားရင်းနဲ့ဒါလို့ကိုယ့်ရဲ့ပစ္စုပ်ကိုယ့်ရဲ့ဒီပေါ့ဒီဘဝမှာလက်တွေ့ဦးဇင်းတို့ကဒါသင်္ကန်းစာယူရမယ်ပြီးတော့လက်တွေ့အသုံးချသွားရမှာဟုတ်ပလားကောင်းပြီအဲ့ဒါမေတ္တာရဲ့အကျိုးနောက်တစ်မျိုးပါတဲ့တို့ပင်ကြီးညံ့လားသေးကမမိုင်သေးကမမိုင်ဆိုတဲ့ကောင်သေးတဲ့ကောင်မှလည်းတူတူဝေနဲ့မသေးရဘူးတဲ့အဲသေးတဲ့ကောင်မှတခါလေးမှတတ္တဝါတွေခုနလိုပေါ့သူတိပြကျူသေးတုံတော့မေးဆိုတူတူဝေနဲ့သေးကြတူတူဝေနဲ့သေးပြီဆိုရင်ထိုးသူတော်ကောင်းနေရဲ့လာရဂတိဒီဒါမကောင်းတော့မကောင်းတဲ့လာရဂတိတုတ်ဂတိပုံကယောက်ကြရဒါပေမဲ့အခုလိုမေတ္တာအားကောင်းတဲ့ပုဂ္ဂိုလ်တွေကြတော့ခုနရှင်အဲရှင်ကြီးမျက်နှာသေးကမမိုင်သေးတဲ့ကောင်မှတူတူဝေနဲ့မှိုင်းမှိုင်းထွေထွေနဲ့မသေးရဘူးဒါကအကျိုးတစ်ခုနောက်ဆုံးအကျိုးကတော့ဘာလဲဆိုတော့ဓမ္မတိုင်သားဓမ္မတိုင်သားဆိုတာကတော့အကယ်၍မြတ်ကုဏလိုပေါ့မေတ္တာကမ္မဋ္ဌာန်းတွေကိုတကယ့်ဇန်သမာဘတ်တွေပေါက်တဲ့အချိန်အောင်အားထုတ်နိုင်တဲ့သူတော်ကောင်းတွေဖြစ်ခဲ့ရင်တော့ထိုမေတ္တာဇန်တွေဇန်ကုစုတွေကြောင့်ပေါ့ထိုမေတ္တာဇန်ကုစုတွေကြောင့်ဓမ္မဘုံအချိန်ရောက်နိုင်အကယ်၍မဉ္ဇဉ်ပူဇာနဲ့ဒီဘဝမှာခန္ဓာဇာတ်သိငြိမ်းအောင်မကျင့်နိုင်သေးရင်တော့ထိုဇန်ကုစုတွေကဓမ္မပြီးရောက်အောင်ပူနိုင်ရင်တာမေတ္တာအကျိုးဆက်တမျိုးပေါ့ဒါတေဝီဒီဒါမေတ္တာပွားများနေတဲ့မိမိတို့ရဲ့စိတ်အစဉ်နဲ့ဒါတိုက်ရိုက်ဆက်သွင်းနေတဲ့အကျိုးတရားတွေပါပဲလို့ဒီလိုသဘောကျနားလည်ကြရမယ်နော်ကဲကောင်းပြီအဲ့တော့ဒါမေတ္တာအကျိုးကိုဒီညမှာနည်းနည်းကြုံလို့ပေါ့လေဒါလေးထည့်ပြောတာပေါ့အဲ့ဒါပြီးတဲ့အခါကျဦးဇင်းတို့ဗာလေးသွားကျင်တော့ဆိုတော့ခုနပြီးခဲ့တဲ့ဘက်က928မေတ္တာအကြောင်းပေါ့928မေတ္တာပို့ပုံပုံနည်းလေးကိုဦးဇင်းတို့ပြောခဲ့ပြီးပြီအဲ့ဒါလေးကိုနည်းနည်းလေးပြောပြီးတော့မေတ္တာ
တုတ်ထရလာတဲ့မေတ္တာပုံကြီးတွေထပ်ပြီးတော့ပြောကြရအောင်ပေါ့အဲ့တော့မေတ္တာကခုန90ချက်မေတ္တာကတော့ပြီးခဲ့တဲ့ဘက်ကပြောသလိုအနောဒိတမေတ္တာပုဂ္ဂိုလ်အတွက်ပုဂ္ဂိုလ်က5ယောက်အောဒိတမေတ္တာအတွက်က9ယောက်ပေါ့အဲ့တော့တပ်ပိတ္တာတပ်ပိပါဏာတပ်ပိဘူတာတပ်ပိပုဂ္ဂလာတပ်ပိအတ္တဘာဝပရိယာပန္နာဆိုပြီးတော့ဒီ5ဥပေါ့ဒီ5ဥကဒါဥစဉ်လို့အနောဒိတမေတ္တာအတွက်5ယောက်အတူတူဒီနေရာမှာပေါ့ဟိုဒီနေရာမှာဥစဉ်တော့ပုဂ္ဂိုလ်နဲ့တပ်ပိတ္တာဆိုပြီးတော့ဒီလိုသုံးတဲ့အခါမှာဒီတတ္တဝါအားလုံးကိုဒါခြုံမိတယ်နော်ဒါဒီအနောဒိတမေတ္တာမှာဆိုတာတတ္တဝါအားလုံးကိုခြုံမိတယ်သို့တော့ဘာကြောင့်ဒီလိုခွဲဟောလဲတတ္တဝါတွေရဲ့ခုနအင်္ဒိစီရိုက်ပေါ့ဒါတွေနဲ့ကြည့်ပြီးတော့ဘယ်နည်းနဲ့ပဲပို့ဖို့မေတ္တာဖြစ်တယ်ဆိုတာမျိုးကိုဒါမိမိတို့ကနားလည်ကြရအောင်ဖြစ်တယ်။အဲဒါအဲ့မှာ5ယောက်နောက်တစ်ခါဟိုဘက်ကဩဒိတမေတ္တာမှာ9ယောက်တဗ္ဗာဣတိယောတဗ္ဗေပုရိတာတဗ္ဗေရိယာတဗ္ဗေနာရိယာတဗ္ဗေဒေဝတဗ္ဗေမနုဿတဗ္ဗေဝိနိပါတိကဆိုပြီးတော့ဒါ9ယောက်။ပေါင်းတော့ပို့ဖို့က12ယောက်။ပို့ဖို့12ယောက်ကိုမေတ္တာပို့တဲ့အခါမှာမေတ္တာစာကြောင်းကခုန4ကြောင်းရှိတယ်ပေါ့နော်။အဲမေတ္တာစာကြောင်းက4ကြောင်းမအာဝိရောဟောတုအာဇာပိသောဟောတုအာနိကောဟောတုဒုတိယဒါနံပရိဟာရန္တုပေါ့အဲ့တော့အာဝိရောဟောတုဘေးရန်ကင်းကြပါစေအာဇာပိသောဟောတုစေစင်းရကင်းကြပါစေအာနိကောဟောတုကိုစင်းရကင်းကြပါစေဒုတိယဒါနံပရိဟာရန္တုကျမ်းကျမ်းမှာချမ်းချမ်းသာသာဖြင့်မိမိတို့ဤခန္ဓာကိုရက်ဆောင်နိုင်ကြပါစေဆိုတဲ့စာအကြောင်းက၄ကြောင်းအဲ့ဒါပုဂ္ဂိုလ်တဝူကိုပေါ့မအနောဒိတပုဂ္ဂိုလ်တပ်ပိတ္တာဆိုတဲ့အဲ့ပုဂ္ဂိုလ်တဝူမှာအဲ့အကုန်လုံးရှိသည်မြတ်တတော်ကိုအာရုံယူပြီးတော့ခဏအဝိရောဟောတုဘေးရန်ကင်းပါစေနဲ့တတရားဇန်ဆိုင်အောင်ဖို့အာပြပိသောဟောတုစေစင်ရန်ကင်းပါစေအာနိကောဟောတုကိုစင်ရန်ကင်းပါစေကျမ်းကျမ်းနောက်တကဒုက္ခိအတ္တနံပရိဟရန္တုကျမ်းကျမ်းမှာချင်းချင်းသာပြင်မိမိခန္ဓာအောင်ကိုရွတ်ဆောင်နိုင်ပါစေဆိုပြီးတော့တစ်ခုတစ်ခုနဲ့မေတ္တာဖို့တစ်ခုတစ်ခုနဲ့ဇန်ဆိုင်အောင်ဖို့ရတယ်အဲ့တော့ပုဂ္ဂိုလ်တယောက်မှာ၄ခုရှိတာပေါ့အဲ့မေတ္တာ၄ခုရှိတာပေါ့အဲ့လိုနဲ့ပို့လိုက်တဲ့အခါကျတော့ဟိုပုဂ္ဂိုလ်ကခုန12ယောက်ဆိုတော့စနေနေ့တိ40ဖြစ်ပြီအပိဓာန်ကအရက်ဆယ်မျက်နှာပေါ့ပြီးခဲ့တဲ့ဘက်ကပြောခဲ့တာအရက်ဆယ်မျက်နှာအရက်တစ်ခုတစ်ခုမှာခုန48ပုဂ္ဂိုလ်က12ယောက်မေတ္တာက4မျိုး48အဲ့တော့အရှိအယက်မှာ48တောင်ရက်48မြောက်ရက်48နောက်ရက်48မြောက်ရက်48ပေါ့ပြီးတဲ့ကတောင်း4ခုက48ဒီအထက်အောက်ဆိုတော့အရက်ဆယ်မျက်နှာဆိုတော့480အဲ480ခုနမူရင်းကတတ္တဝါအလုံးကိုအရက်မျက်နှာမခွဲဘဲနဲ့ခုနရှိသမျှတပ်ပိတ္တာတပ်ပိပါဏာနဲ့ပို့တာက48ရက်မျက်နှာခွဲတာက480နဲ့ပေါင်းလိုက်တော့528ဒါက28မေတ္တာပေါ့အမ်းပြီးတဲ့အခါကျတော့ဦးဇင်းတို့ဒီမေတ္တာသုံးပါလာတဲ့အဲမေတ္တာပုံနည်းလေးကိုလည်းနည်းနည်းပြောကြအောင်အဲ့တော့ဒီနှစ်ခုဒီဟိုကွဲပြားသွားတာလားလို့ဆိုတဲ့အခါကျတော့မေတ္တာပုံပဲကွဲပြားသွားတာမေတ္တာကတော့တူတူပဲအဲ့တော့ဒီပရိသတ်မိတာမှာလာတဲ့မေတ္တာပုံနည်းနဲ့ပို့လေမေတ္တာတက်ရောက်တယ်မေတ္တာရတယ်လို့ဒီမေတ္တာသုံးမှာလာတဲ့မေတ္တာပုံနည်းနဲ့ပို့မယ်ဆိုရင်လည်းဒါမေတ္တာတက်ရောက်တယ်မေတ္တာကုသိုလ်ဖြစ်တယ်ပေါ့နော်ဒါလိုမိမိတို့ကနားလည်ကြအဲ့တော့မေတ္တာသုံးမှာတော့ဦးဇင်းတို့ဟိုနားလည်လွယ်အောင်ခက်ဟိုနည်းနည်းလေးတော့ရှင်းပြကြရအောင်ပေါ့နော်ခက်ကြီးကြီးသွားကြရအောင်အဲ့တော့မေတ္တာသုံးမှာကျတော့ဦးဇင်းတို့ကခုနဟိုပရိသတ်မိတာမဲမှာတော့ပုဂ္ဂိုလ်ကြီးခွဲတာပေါ့ပုဂ္ဂိုလ်ဩဒိတအနောဒိတခွဲလိုက်တယ်အောဒိတအနောဒိတခွဲပြီးတော့ဒါလိုပို့တာပေါ့အရာကြီးသိမြင်တာလည်းဒါလိုပို့ဒီမေတ္တာသုံးမှာလည်းကြာပေါ့သူက3မျိုးခွဲတယ်မေတ္တာသုံးမှာခွဲတာဘာခွဲတာတော့ဆိုတော့ခုနတဗ္ဗသင်္ကာဟိကမေတ္တာဆိုပြီးတော့ဒါတစ်ချက်။နောက်ဒုက္ခမေတ္တာဒုက္ခဘာဝနာမေတ္တာတိကဘာဝနာမေတ္တာဆိုပြီးတော့ဒီလို3မျိုးခွဲလိုက်တာပေါ့နော်မေတ္တာတော့။အဲ့တော့မေတ္တာတော့မှာနံပါတ်1ကဥစဉ်လို့တဗ္ဗသင်္ကာဟိကမေတ္တာပဲ။တဗ္ဗသင်္ကာဟိကမေတ္တာဆိုတော့အားလုံးကိုခြုံပြီးတော့တဗ္ဗသင်္ကာဟိကတတော်အားလုံးကိုတခါလေစကလုံးတစ်ခုလေးနဲ့ပေါ့။စကလုံးတစ်ခုလေးနဲ့ပြီးသွားတာ။ဒါကိုတဗ္ဗသင်္ကာဟိကမေတ္တာပဲ။အော်နောက်တစ်ခုကြတော့ဥစဉ်လို့ဒုက္ခဘာဝနာမေတ္တာကြတော့ပုဂ္ဂိုလ်ရှင်သိသမျှပုဂ္ဂိုလ်တွေကိုနှစ်ဆုခွဲလိုက်တယ်နှစ်ဆုခွဲလိုက်တယ်ဥမာကြောက်တတ်မကြောက်တတ်အကြောက်တတ်တဲ့ပုဂ္ဂိုလ်တွေမကြောက်တတ်တဲ့ပုဂ္ဂိုလ်အဲ့တော့တဏှာတွေအားလုံးကိုကြောက်တတ်တာတစ်ပုံမကြောက်တတ်တာတစ်ပုံပုံလိုက်တယ်နှစ်ပုံခွဲတယ်ပေါ့အဲဒါဆိုရင်ဒါဒုက္ခပေါ့နောက်တိကကျတော့သူကသုံးပုံခွဲတယ်ဥမာရှင်တုအလတ်လိုပုံစံမျိုးပေါ့ရှင်တုလတ်ဆိုလို့ရှိရင်ဥမာရှင်တဲ့ပုဂ္ဂိုလ်တစ်ပုံတတဝရှိရှိတဲ့တဏှာမှာတိတ်ရှိတဲ့တတဝတစ်ပုံအလေအလတ်ကတစ်ပုံတူတာကတစ်ပုံဒါသုံးပုံခွဲတယ်အဲ့တော့ဆိုလိုရင်ဒီခွဲတာဒီတကယ်တော့တတ္တဝါအလုံးကိုပဲပို့တာခုနသမ္မသင်္ကာယိယမေတ္တာဆိုလို့ရှိရင်တစ်ချက်တည်းနဲ့အလုံးသောတတ္တဝါတွေပြီးဒုက္ခမေတ္တာမှာကျတော့နှစ်ပုံစီခွဲမယ်တိကမေတ္တာမှာကျတော့သုံးပုံခွဲဒါပါပဲသို့တော့မေတ္တာကတော့တတ္တဝါတွေအပေါ်မှာတူညီတာကတော့ဟိတကာရပုံတီပဲသူကအကျိုးစီးပွားကိုလိုလားတယ်ဆိုတဲ့စိတ်နေစိတ်ထားပဲဒါမေတ္တာပဲပေါ့ကောင်းပြီအဲ့တော့ဦးဇင်းတို့မေတ္တာမှာကျတော့တမသင်္ကာယိတာမေတ္တာကြတကယ်ကြီးဟိုမေတ္တာတော့မှရှိတယ်
Tabi dada tukida, no? Tabi dada tukida hondu. Naraga tabi dada kemino. Kemino hondu. Naraga tabi dada tukida hondu. So biro dalo. Ta ti dongu di da bago yinyo na lo lo miro. Taba tingahi da. Taba tingahi ga medago yinyo na lo. Ano medado go de gai de biamio su lo chi. Ồ, mấy đa đầu thêm mà tôi lấy về bài đó. Cái này mà thà cứ thế này, yên đa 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 đa, bị đâm hết ra, đa có u du ra, du du ra, tu vừa số sa đa mô đồ na đi mà ni, đa lúc đa có đa tu vừa rồi ra, áp ba cái số đa đa na học gạo đi, đa đi nơi yếu ra, ni ba có ra, áp ba cái bộ cú lì đó, na nu kỳ đó, na sa cú đam mà dưới kinh gì, thế nào huynh như vậy, u ba vừa đi, tu khi nó wa khi mi nó hôn du, ai mà làm gì, tu khi nó wa khi mi nó hondu tava tada bondu tukita da ai ma tukhi no wa khimi no hondu tava tada bondu tukita da ai ma tukhi no wa di metta ta che khimi no wa di metta ta che naw ka tukhi tada di metta ta che ho naw ka twae lai da tabbe tada ne twae lai da tabbe tada so tava tinga yi ka de long na ne pi twa tabbe tada chi de nya tattawa di naw ka tukhi no ho chan da chin chi ba di khimi no be yan ki ma si pi de ka ja lo tukhi tada chán nản cái cú sĩ bá thì chán nản cái cú sĩ bá thì ta bồ đề ta bát tinh hải ta mới đạt rồi đàn anh này bồ lu già đấy bộ đàn anh bồ lu mới đạt chỉ bồ đề chỉ tháo về con nào bồ đề đam bi đam mới mà là đấy mới đạt bồ ni này bồ mà mới đạt đâu mà là đấy mới đạt bồ ni này bồ mà alo ngang lo đạt mới đạt lên chỉ được zen đam mari lên sai đấy lúc đó thì bao giờ già mới nó cái câu mình nói được cú già đó thì nó đã cả ta bát tinh hải cả mới đạt bồ ni ở nói được cái đó thì nó bác sĩ đồng sự cái đó đúng cả bảo na mới đáp đúng cả bảo na mới đáp mà giờ đó ô thao vào vào nào thì đáp em mà rồi gì thao vào vào bảo cháu đây đấy mà cháu đây nó là đây thao vào gì vào ở đây thao bảo à miếng đây đặt vào gì đấy mà miếng đây đặt vào gì đó nó bông bông này thao nói được cái đó đuổi đi vào đàn đi ao vui đuổi nó em mà giờ đó là đuổi đi đàn đi cả bộ mà u nia bộ gu u nia bộ gu gu ni na ma si nia bộ gu đi à gu này đây bị đồ u nia bộ gu đi từ lúc nó bông bông lại đấy cái đó tất đồ vào đó à lâu mẹ tại mẹ bông bông này cả má nó bông bông lại thà bộ từ lúc này bộ nó ra đó bù đào hoa đam hoa về đi vào bù đào hoa đam hoa về đi vào rồi ra đi cái gì đấy đó đi công đoàn luôn bảo là sẽ xuống đoàn này bộ gu bộ là này đi bắc mà xuống này bộ gu ai đó yên đàn này mà bút chữ gì thì khá bộ gu thà bộ ai mà đã nó bùng bùng lại vậy, ai luôn nó bùng bùng lại luôn chính là đủ cả mấy đã, ai luôn nó tự đoán cái câu, thì sẽ mà lại phá đoán lại vậy. Ở nói được cái giờ đó, ở đây đã đủ cả mấy đã, ai luôn nó xử lý nghe, và mà luôn rồi nào mà cháu đây mà cháu đây, mía mà mía, win đi đi đi, nói được cả, qua giờ rồi mà zoom nhau rồi, rồi bây giờ đã lùi bùng lại luôn chứ, đã mấy đã, đủ cả mấy đã. Nào tí cả mấy đã, tí cả mấy đã giờ đó, bà lấy được rồi, nó nghe, xí đu ala bỏ, tí cả, ra đã mấy gì mà rồi. Sẽ đồ ở là nó là chi nghe ở là su cho ở là số bây giờ ta quay lại thằng đó đi đi ở luôn cả tập ba tì cả ba và nam mít đó đi bộ này này mít đâu mà là đấy mít đó bù nín này mít đâu mà mít đó bao nhiêu của bao nhiêu lô giá đấy lô tiền lô bao nhiêu giá đấy chạy đến nín này bộ bây giờ mít đó mà là đấy nín này chạy đến bao nhiêu bây giờ mít đó mà là đấy nín này mít đó bao nhiêu giá đấy đi về cũng nào lô mít đó đâu mà là đấy nín này bù lên về giá đấy lô tiền lô bao nhiêu giá đấy mẹ đi cả mấy ngày rồi đi cả mình biết nào để thả mà cái đó mình đã bù lại rồi nên mình đi tất đồ ăn bây giờ cũng ai cũng chịu ăn mấy nên mình đi ở nên mình đi giờ rồi đi tất đồ ăn đi bao má cũng là chú sĩ vào cũng lùi lại xí chú sĩ vào cũng lùi lại xí nên mình đã bảo nó cũng bao nhiêu mấy cái thứ bao má cũng là tôi khi nó được chăn ra những gì bao gì khi mình nó được bây giờ cái mà gì hay là lùi nhiều này thả mình biết được mình đã bù ăn mấy lúc đó rồi bao giờ mình biết được chăn nhất đấy nên này mệt đau bao nhiêu cũng bao nhiêu luôn vậy đấy, rồi mệt đau bao nhiêu cũng bao nhiêu đấy, khám rồi, thế cái su su sai sai này, ta mới biết được mệt đau cũng bao la vi, rồi nó bao nhiêu mà lấy rồi đó, ta sai sai đấy, mệt đau bao nhiêu, mệt đau cái mà thằng gì, sang ngủ giá gì thằng này, à cái mà thằng đó cũng chết đấy, lúc đó lúc đó bao giờ, nên chạy à, ai đó mệt đau cũng bao nhiêu luôn, sai sai đấy rồi, mệt đau thì cũng là tất cả sang đi sai đấy, ai tất cả sang đi sai đấy, mệt đau cũng bao nhiêu, rồi nó, ô, thì mệt đau đâu mà là đấy, yang ngay à, yang biết được cao giá. Mình đã đâu mà là để yên ngay đi đi mình đã bảo nó cũng được là đông thà lại đấy mình đã bảo nó cũng là đông đã đó mình đã dành cái cô ba đợt cả bộ chỉ ba đợt cả biểu bị được cô chỉ đi biểu hội bắt nó cũng để thà hội bắt nó cũng để luôn nó giống mà đó đi yên ngay đi cả yên nào chỉ toa chả là nó đi nhà mà cũng được mình đã cô
ဟိုလက်သုံးထားမယ်အခြေခံထားပြီးတော့ဒါဝိပဿနာရှုတယ်ဆိုတဲ့အပိုင်းမှာဘယ်လိုရှုမှာလို့ဘယ်လိုရှုမှာလို့ဆိုတော့ဒီမေတ္တာဇန်တွေကိုအခြေပါရကပြုတယ်ဆိုတော့သူတို့ကခုနဦးဇင်းတို့ဒီဝိတ္တရီ9ပါးနဲ့ပြန်ပြီးတော့ kait ပြောမယ်ဆိုရင်ဒါစိတ္တဝိတ္တရီဖြစ်အောင်ဥစ္စာပရမမေတ္တာကိုဒါပွားများလိုက်တာပဲမေတ္တာပွားများလို့ဆိုကြပါစို့မေတ္တာဇန်တွေစိုက်သွားပြီမေတ္တာဇန်စိုက်သွားတဲ့အခါကျတော့ဘာလို့တော့အဲ့မှာဆိုတာဒိဋ္ဌိဝိတ္တရီကိုကူးလာဒိဋ္ဌိဝိတ္တရီကိုဘယ်လိုကူးတော့ဒိဋ္ဌိဝိတ္တရီကိုဘယ်လိုကူးတော့ဆိုတော့ဥမာမေတ္တာဘာဝနာမေတ္တာဇန်စိုက်လို့ဥမာပထမဇန်ရပြီဒုတိယဇန်ရပြီတတိယဇန်ရပြီပေါ့အဲ့ရသွားတဲ့ယဟန်တော်တွေကဘာလို့အရုံဆိုတော့ဇာမတ်ထမဲ့ဇာဏန်တရားတွေကိုသိသိတယ်အဲ့တော့ဏန်တရားတွေကိုစပြီး तू ကဇာဏန်တရားတွေပေါ့ဥမာပထမဇန်34လုံးရှိမယ်အဲဒုတိယဇန်32လုံးရှိမယ်တတိယဇန်32လုံးရှိမယ်ပေါ့အဲအဲ့ဒါကို तू ကတစ်လုံးဒီတစ်လုံးဒီ तू ကသိသိတော့ပရမတ်ကိုဉာဏ်မြင်ဆိုင်တဲ့ဒီတမာရီကရှိနေတော့ဇာဏန်တရားတွေကိုပရမတ်ကိုဉာဏ်မြင်ဆိုင်တဲ့ဒီသိသွားပြီအဲ့တော့ဏန်တရားကိုသိသွားပြီနာမပရိစ္ဆေဒဉာဏ်ရသွားပြီဟောနောက်တစ်ခါဒီဏန်တရားတွေဒီဘယ်ကူမီတွဲဖြစ်တော့နန္ဒရားတွေဘယ်ကိုမိတွဲဖြစ်တော့နန္ဒရားတွေဒီဇန္နန္ဒရားတွေကဒီဟရိယဝတ္ထုကိုမိတွဲဖြစ်အဲဟရိယဝတ္ထုကိုမိတွဲဖြစ်ဂိဏိတိတာပေါ့ဂိဏိတိတာဒီဇန္နန္ဒရားတွေဘယ်ကိုမိတွဲဖြစ်တော့ဟရိယဝတ္ထုကိုမိတွဲဖြစ်ဒီဟရိယဝတ္ထုကတော့တကူတဲ့ဖြစ်နိုင်လားဆိုတော့သူကလည်းကရဇကာယနဲ့ဆက်ဆက်ပြီးတော့ဒီယုတ်တည်းနဲ့တတံဘာရခေါ်တာတတံဘာရယုတ်တည်းနဲ့သူတကွဖြစ်တယ်ဆိုလို့ပြောချင်တာကဒီဟရိယဝတ္ထုမှာဟရိယဝတ္ထုကတော့ဟရိယတတကကလပ်တီတကူပေါ့ဟိုယုတ်ဆယ်ခုအပေါင်းပေါ့ဒါကိုဟရိယတတကကလပ်ခေါ်တယ်အဲ့ဟရိယတတကကလကသူတခုထဲနဲ့ယက်တည်လို့မရအောင်သူ့မှာဒီဟရိယဒီနှလုံးအိမ်ဝင်ကျင်မှာဆိုရင်သူကရုပ်ပေါင်း63မျိုးရှိဗနမျိုးရှိတော့63မျိုးရှိပါလေဗျာ63မျိုးရှိတယ်ဥမာဟိုဦးဇင်းတို့ဟိုဟရိယတတကကလကာယတတကကလဘာဝတတကကလပြီးတော့ဇီဝိတနာဂကလစေတသအထကလဥဒ္ဒသအထကလအာရဇအထကလဆိုပြီးတော့ရုပ်ကလက9မျိုးရုပ်ပေါင်းက63မျိုးရှိတယ်ပေါ့အဲ့63မျိုးအဲ့အဲ့ဒါကသတ္တံဘာရရူပလို့ခေါ်တာပေါ့အဲ့တော့အဲ့သတ္တံဘာရရူပကိုအဟိုရှုမယ်တင်းကြည့်မယ်အဲ့တော့သူကအဲ့ရနေတခါဒီသတ္တံဘာရကာလလည်းသူတကူတည်းဖြစ်တော့မြောက်ဒီကရဏကာယနဲ့ကရဏကာယမှာမိတွဲဖြစ်တယ်ဆိုတော့ဒီချုံမိရောပြောလိုက်တဲ့အခါကျတော့ဒီဇန္နန်တရားတွေကမိတွဲပြီးဖြစ်တာဒီအရိယဝတ္ထုအရိယဝတ္ထုမှာသူ့ရဲ့သတ္တံဘာရရုပ်တွေကိုတခါလေးရှုလိုက်တာအဲ့6ဒေါ်လာမှာရှိတဲ့ရုပ်တွေအကုန်လုံးပါသွားအဲ့တော့သူကရုပ်တရားကိုလည်းတင်းကြည့်ပြီးသားဖြစ်သွားအဲ့တော့ဒီမေတ္တာဇံကိုအခြေပါရကပြုပြီးဝိပဿနာကုလေဆိုတာယုံလည်းတိုင်းလည်းမေတ္တာဇံမှာထပြီးရတဲ့ဝိပဿနာကောက်ရှိတယ်လို့ဒါတော့ကြည့်တော့မမြန်ဘူးသို့တော့ဒီယုတ်တဏ္ဍာန်တွေကိုသိင်ကြည့်ပြီးသားသူတို့ကောင်းတယောက်တော့တော့မြန်တာပေါ့စစချင်းအားထုတ်တော့မယ်ဆိုရင်ဇန္နန်တရားတွေကိုနံကမဏန်းကိုစပြီးသိင်ကြည့်လိုက်တယ်နံကမဏန်းကိုရပြီဆိုတဲ့သူတို့ကောင်းတယောက်ကဒီနံတရားတွေရဲ့မိတွေရယုတ်ကိုစပြီးတော့ကြည့်ပြီးဟရိယဝတ္ထုကနေစပြီးတော့တပြေးပြေးနဲ့ဒီ6ဒေါ်လာ32ခုတတာမှာရှိတယ်ပထမပြင်46ဒေါ်လာဒီ42ခုတရားမှာရှိတဲ့ယုတ်တရားတွေအကုန်လုံးကိုသိသိလိုက်တဲ့အခါကျတော့ဘာဖြစ်သွားလဲဒိဋ္ဌိဝိတ္တုဖြစ်သွားတယ်ဘာဖြစ်သွားတော့ဒိဋ္ဌိဝိတ္တုဖြစ်သွားပါတယ်ဗျာအဲ့တော့စိတ်တဝိတ္တုကိုအခြေခံခဲ့တယ်မေတ္တာကမ္မဋ္ဌာန်းနဲ့စိတ်တဝိတ္တုကိုမေတ္တာကမ္မဋ္ဌာန်းနဲ့အခြေခံပြီးတော့မှစိတ်တဝိတ္တုဖြစ်ပြီးဆိုတော့မှဒိဋ္ဌိဝိတ္တုကိုကူလိုက်တာလေအဲဒါလို့သဘောကျရမှာနော်အဲ့တော့ဒိဋ္ဌိဝိတ္တုကိုကူတော့ तू ကဒီဟိုသမထယာနိကဖြစ်တဲ့အတွက်ကြောင့်နံကမ္မဋ္ဌာန်းကစကူရလွယ်လွယ်ကူကူနဲ့နံကမ္မဋ္ဌာန်းကစကူလို့ရတယ်သမထယာနိကဖြစ်နေလို့အဲ့တော့ကြောင့်သူကဒီဇန္နန်တရားကိုသိသိတဲ့ဒါနာမပရိသေရာညာပြီးတော့မှဒီဇန္နန်တရားရဲ့မိတ္တရာယုတ်တရားကိုရှားဖွေးပြီးတော့တက်ပြီးတော့ယုတ်တရားကိုသိသိတော့ရူပပရိကညာရတော့နာမရူပပရိသေရာညာပေါ့နာမရူပပရိကညာနာမရူပပရိသေရာညာရပြီဒါညာဉ္ဇဉ်ကကြည့်ဘုဘကဝိတ္တရိကကြည့်လို့ရှိရင်ဒိဋ္ဌိဝိတ္တရိဖြစ်သွားပြီဒိဋ္ဌိဝိတ္တရိဖြစ်တော့မှသူကဘာဖြစ်တော့ဒီယုတ်တရားနံတရားတွေကိုတော့ခုသိသိပြီဒီယုတ်တရားနံတရားကိုဖြစ်ပေါ်စေတဲ့အကြောင်းတရားကိုသူကတစင့်တက်ပြီးရှားဖွေးအဲ့ကမှာတစ်သိမ့်တက်ပြီးရှားပြီးတော့ခုနပရိသတ်သုံးခုကရှိခွက်တဲ့ကိုဝင်သွားပြီအကြောင်းတရားအကျိုးတရားကိုသိတယ်ဆိုရင်ပစ္စယပရိကဉာဏ်ဒီယုတ်တရားနံတရားကိုဖြစ်ပေါ်စေတဲ့အကြောင်းတရားတွေကိုသိတော့ပစ္စယပရိကဉာဏ်ရတဲ့အဉ္ဉဏ်ရင်ကဟိုဘက်ကဝိတ္တရိကကြည့်တဲ့အခါကျတော့အဲ့မှာဒိဋ္ဌိဝိတ္တရိကနေဘယ်ကိုကုသွားမလဲကင်္ကာဥတ္တရဏဝိတ္တရိကိုကုသွားတယ်ဒီယုတ်တရားတွေဒီအကြောင်းမဲ့တက်တက်ဖြစ်ပေါ်လာတာမဟုတ်ဘူးတကုသင်ဖန်ဆင်းရှင်ကဖန်ဆင်းလို့ဖြစ်ပေါ်လာတာမဟုတ်ဘူးသူကအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားမျှတာဖြစ်တယ်လို့ဒါလို့အကြောင်းနဲ့အကျိုးတရားပဲဒီမိမိရဲ့ခန္ဓာကိုယ်ကြီးကိုကြည့်အကြောင်းကြောင့်ဖြစ်တဲ့အကျိုးဆိုတဲ့အကြောင်းနဲ့အကျိုးတရားပဲရှိပါလားအကြောင်းတရားအကျိုးတရားအစုပုံပဲရှိပါလားတကိုးစဉ်ဖန်သိရင်ကဖန်သိထားတဲ့နေစာအတ္တဇီဝဆိုတာမရှိဘူးဆိုအဲ့မှာတဏှာတွေကင်းသွားတော့ကင်္ခာဝိတ္တနာဝိတ္တုတိဟုတ်ပါလားအဲ့ဒါဝိတ္တုတိဘိုင်းကတက်တော့အဲ့ဒီဝိတ္တုတိဘိုင်းကတက်လိုက်လို့ခုနစေတဝိတ္တရိကနေစလာလိုက်တာတိတဝိတ္တရိကအခြေခံပေါ့နော်တိတဝိတ္တရိကအခြေခံလို့ခုမေတ္တာကမ္မဋ္ဌာန်းပိုင်းကိုအားထုတ်လိုက်တော့စေတဝိတ္တရိဖြစ်တယ်ပြီးတော့ဒိဋ္ဌိဝိတ္တရိတစင့်တက်တယ်ပြီးတော့ကင်္ခာဝိတ္တနာဝိတ္တရိတစင့်တက်တယ်တက်ပြီးတော့မှသူကကင်္ခာဝိတ္တနာဝိတ္တရိဘိုင်းနဲ့ရောက်သွားခုန
โยเดียนนันเดียก็เลยปรมัตถารีก็เลยตีบีโทโยเดียนนันเดียก็พิบดีเจ้าเดียก็เลยตีบีโซโลมาโทโยเดียนนันเดียก็ดีเจ้าเดียจูเดียดีกันลักษณะอีตรงนั้นก็ไอ้จามาปรมัตถ์ก็ยันยินไซนีบีนี่อันนี้ปรมัตถ์ก็ยันยินไซบีกามาแต่สิ่งเดียวิบัตินาธรรมดานี่ยังก็สักคู่นะไอ้มาธรรมดานี่ยังมาจะรอดีวิบัตินาคุณนะโยเดียนนันเดียเจ้าเดียจูเดียลูกคนเดียปรมัตถ์ดัดดาริกลักษณะอีตรงนั้นตีบีรอสุวัตถุดัดดาธรรมดานี่ไอ้ธรรมดานี่ยังอะไรที่สิ่
ကိုစိုက်ပြီးတော့ဒါပြည့်တာအတော့ပုံထမ်းနဲ့ရဟနာဖြစ်သွားကြတယ်။အဲ့တော့ဦးဇင်းတို့ကဒီနေရာမှာပေါ့ဝိပဿနာရှုတယ်ဆိုလို့ရှိရင်ဟိုကောက်ကငင်္ဃာကြီးပေါ့ခုလိုမေတ္တာဇံကိုပွားများအားထုတ်ပြန်တယ်ကောက်ကငင်္ဃာထပြီးတော့ဝိပဿနာရှုတယ်လို့ဒါလို့တော့ဟိုလွယ်လွယ်လေးတို့တကကြီးတကမကြီးအတိမမားစီခြင်းဘူး။ဒီရန်တော်တွေဒီတမိုင်းကြောင့်ကိုပြန်ကြည့်မယ်ဆိုရင်ပထမစပြီးတော့ဘုရားရှင်ထံဘောကနေပြီးတော့ဒီကမ္မထာတွေကိုသင်ယူခဲ့ပြီးသင်ခဲ့ပြီးတော့မှလာပြီးတော့တရားအားထုတ်တာအဲ့ချိန်မှာသူတို့ကမေတ္တာကိုဦးစားပေးပြီးအားထုတ်တာတော့မဟုတ်ဘူးအဲဆံယာသူကမ္မထာနဲ့သူကဒီယုတ်တရားနံလျာတွေအဲ့တည်းကတော်တော်ကြီးကိုဒါဟိုရှုပွားသုံးသပ်နိုင်နေတဲ့ရန်တော်များဖြစ်တယ်အဲ့ရနေပြီးတော့မှအခုဒီအခက်ခဲတွေ့လို့ဘုရားရှင်ကြီးပြန်သွားတယ်ပြန်သွားပြီးတော့မှဝါကောင်လာပြည့်နေမှာဘုရားရှင်ထံဘောကမေတ္တာသုံးကိုဒါနာကြွခွင့်ရတယ်နာကြွခွင့်ရပြီးဘုရားရှင်ကလည်းသူတို့ကိုဒီဒေသကိုပဲပြန်သွားပါဆိုလို့ဒီမေတ္တာကမ္မထာကိုဟိုအဓိကလက်သုံးကမ္မထာအနေနဲ့အားထုတ်ဖို့ဘုရားရှင်ကသင်ပေးလိုက်တယ်သင်မေးလိုက်တဲ့အတွက်ကြောင့်ဒီမေတ္တာသုတ်တံဒေသနာတော်အတိုင်းသူတို့ကပွားများလာတော့ဒီမှာဝေစီကံမေတ္တာတက်တယ်မဟုတ်တော့သူတို့ကခုနမနောကံမေတ္တာသွားပြီမေတ္တာသုတ်ကိုမေတ္တာသုတ်ကိုဒီတိုင်းဥစဉ်လို့ညွှတ်မယ်ဆိုတာဝေစီကံမေတ္တာပေါ့ဝေစီကံမေတ္တာဖြစ်နေပြီဒါပေမဲ့မေတ္တာသုတ်တဲ့အတိုင်းသူတို့ကတကယ်ကျင့်တဲ့အခါမှာဒါမနောကံမေတ္တာပါသွားပြီပြောသွားပြီးတော့သူတို့ကဘယ်လောက်ဒီပါဆိုဇန်ရတဲ့ဒီပါတယ်ပြီးတော့မှဒီမေတ္တာဇန်တွေကိုအခြေပါရကပြုပြီးတော့ဝိပဿနာကူးတယ်ဆိုတာဒါပြောတဲ့ပြောစဉ်ကတော့ဒီသမထကနေပြီးတော့တနည်းအားဖြင့်မေတ္တာဇန်တွေကနေဝိပဿနာကူးတယ်ဆိုတာလောလောလေးလို့တန့်ကူလိုက်တယ်လို့ထင်ပေမဲ့တကယ်တမ်းကိုဦးဇင်းတို့ပြောလိုက်တဲ့အခါမှာရုပ်တည်ဉာဏ်တွေကိုတဆင်းချင်းဒီဇံကိုအခြေခံပြီးတော့ပူသွားတာမဟုတ်ဘူးလားရုပ်တည်ဉာဏ်တွေကိုတခါတည်းသိမ့်စီသွားတယ်သိမ့်စီသွားပြီးတော့မှဝိသုဒ္ဓိဉာဏ်ကြည့်မယ်ဆိုတဲ့အစဉ်တိုင်းဝိသုဒ္ဓိဒီစိတ်တော်ဝိသုဒ္ဓိကနေဒေတိဝိသုဒ္ဓိကိင်္ဂါဝေဒနာဝိသုဒ္ဓိပြီးတော့မှမဂ္ဂမဂ္ဂဉာဏတဒနာဝိသုဒ္ဓိပရိပရဉာဏတဒနာဝိသုဒ္ဓိကနေဟုတ်မဉ္ဇဉ်ပူဉ္ဇဉ်စိုက်တယ်ဒီဉာဏတဒနာဝိသုဒ္ဓိရသွားတယ်ဉာဏ်သင်္ကားကြည့်မယ်ဆိုတဲ့ဦးဇင်းတို့ဒီတိလဝိသုဒ္ဓိပြီးလို့စိတ်တော်ဝိသုဒ္ဓိမှာတမာရီတက်ဖြစ်သွားတယ်ပြီးပြောခုနနာမတူပါပရိစေတဉာဏ်ပစ္စယပိကဉာဏ်ပြီးတော့မှသမထနာဉာဏ်ကူးပြီးတော့ဝိပဿနာအစဉ်ချင်းဝိပဿနာဉာဏ်နဲ့ယဉ်လံသွားတယ်လို့ဒါလို့သဘောကျရဒါဆိုလို့ရှိရင်ဦးဇင်းတို့ဒီမှာပြောချင်တာကဒီမေတ္တာသုံးပါလာတယ်ယဟန်တော်တွင်မေတ္တာဟိုယဟန်နာဖြစ်သွားတဲ့အပိုင်းမှာပေါ့နော်အရင်ကြီးမလွယ်ကူဘူးလို့ဒါလို့ဦးဇင်းတို့ကနားလဲကြရုပ်တရားနံတရားတွေကိုသူတို့ဒီတကယ့်ကိုပရမတ်ဆိုင်အောင်တိငင်းပြီးတော့မှသူရုပ်တရားနံတရားတွေကိုလက္ခဏာကြီးသုံးတန်တင်သွားတယ်ဆိုတဲ့ရှုွက်ကိုမျိုးလုံးထဲမှာသမထကိုအခြေခံပြီးသွားတာလေးကိုတို့တကကြီးတကမကြီးဒီပေါ့နော်ညာထဲမှာကုတ်ကုတ်ကုန်းကလေးနဲ့ဒါလေးကိုထင်းသွားပြီးခြင်းနဲ့ကဲကောင်းပြီဒါကတော့မေတ္တာပိုင်းပေါ့အဲ့တော့မေတ္တာပိုင်းနဲ့ပဲအခု10နာရီလက်ထိုးပြီဆိုတော့အဲနောက်ဒီမှာပဲအဆုံးသတ်ပြီးတော့နောက်နေ့ဒီမှာဆက်ကြတာပေါ့ဖြည်းဖြည်းနဲ့အေးအေးသွားကြတာပေါ့ဟုတ်ပလားအဲ့တော့အာဇံကိုရန်မေတ္တာသုံးပါလာတဲ့ရဟန်းတော်900ကတော့မေတ္တာဇန်တွေကိုအခြေခံပြီးတော့ဒါအာတောကုံခန်းရဟန္တာဖြစ်တဲ့ဒီဝိပဿနာတွေကိုယူပွားသုံးသပ်ပြီးတော့ခန္ဓာဇာတ်သိဉာဏ်ကြီးငြိမ်းသွားကြပြီ။ဒါကြောင့်မလို့ယနေ့တို့တက္ကကြီးတွေတက္ကမကြီးတွေလည်းအခုလိုပေါ့စိတ်ဝိတ္တုကြီးခန်းမှာမေတ္တာဇန်တွေကိုဥပစာရသမာဓိကနေစွန့်နိုင်ဇန်သမာဓိတွေစိုက်တဲ့ဒီအာထုံနိုင်ပြီးတော့ဒိုသမာဓိတွေကိုအခြေခံပြီးတော့မိမိတို့ဒီတင်တည်တိုက်တဲ့ယုတ်တရားနန္တရားအကြောင်းတရားအကျိုးတရားတွေကိုသိနိုင်ပြီးတော့ဝိပဿနာဉာဏ်တွေကိုပွားရသည့်တိုင်အောင်ပွားများအားထုတ်နိုင်ပြီးတကာလနောက်ဆုံးမှာဝိပဿနာဉာဏ်တွေကရင့်ကျက်တဲ့အစုံမှာမဉဏ်ပုံဉဏ်စိုက်ပြီးတော့ကျွတ်တန်းဝင်တဲ့အတီးကိုယ်စီကိုယ်စီအားထုတ်နိုင်ကြတဲ့သူတော်ကောင်းများဖြစ်ကြကုန်ညာတည်းသာဓုသာဓုပါဗျာ